OK แต่ดูเดียวไปเลยจะโนเปียสั่งเนาะดูเดียวมาไอ้รอจะโนรู้คุณน่ะปีตัวได้เนี่ยเลยอ่ะพออซ่าตอนนี้แล้วก็มาเลยกูถึงเนี่ยโหมาเลยมาเจซุหมายขึ้นมาเลยจนเราแล้วกูอีซีเออชัยชันดาและชันดาเนี่ยบวนจ้าโลยาบีว่าเลยคุณน่ะชาวญูญญ์ก็เปล่าราเลียวเลยเราเซตไปแล้วเปล่าเลยเราตะคู่ตรีท้ามากะวิธีสุดในอธิบายกะลังคีคีเซจ่อรู้ไม่เอาจ่อรู้ไม่เอาเราคุณน่ะชาวญูญญ์เปล่าตะโลကျွန်တော်တို့ကဝုတ်ထုံးမရခင်ကျွန်တော်ဇောတွေရနေမယ်ဆိုရင်ဒါအစင်အကျော်သွားပြီလေအဲ့တော့ဇောဒီဝုတ်ထုံးရဲ့အနောက်မှာပဲလားဝုတ်ထုံးဒီရုတ်ထုံးရဲ့အရှိမှာတံပရိစံတန်နေနေတာဒါပဲရှိရအဲ့တော့ကျွန်တော်တို့ဟာမဟုတ်ဘူးလေဇောအရင်လာမှာပဲဇောလာပြီးတော့ကျွန်တော်တို့ကဒီကုသိုလ်အကုသိုလ်ဖြစ်ပြီးတော့မှကျွန်တော်ကတတိဝင်မယ်ဆိုတော့ဝိသိစိတ်အစင်နဲ့ကြောင်းသွားတဲ့ကြောင့်မလို့မြတ်စွာဘုရားဟောတာတဲ့အသေးပဲကဝိသိစိတ်အစင်ဒီတိုင်းပဲသွားတယ်ဒါမှမဟုတ်ဒီလိုလိုဖြစ်နေတာတွေကိုကျွန်တော်တို့ကဟာဒီနေရာတော့တံပတိဆိုင်တန်ဒီရတာတို့ကကျွန်တော်မသိနိုင်ဘူးကျွန်တော်သိနိုင်တဲ့နေရာလေးကမြင်မြင်နေဆိုတဲ့နေရာလေးကိုစပြီးတော့ဖြစ်ဖြစ်ချင်းကျွန်တော်သိလိုက်မယ်ပြီးတော့အဲ့ဒီအနောက်မှာကုသိုလ်အကုသိုလ်ဖြစ်လာမဲ့စိတ်ကလေးတွေကိုကျွန်တော်ကစသိလိုက်အဲ့ဒါလေးကိုကျွန်တော်ဘုဖောလို့ခေါ်တာပေါ့အဲ့တော့ကျွန်တော်အိမ်မှာနောက်ပတ်ကျရင်ကျွန်တော်ယူလာမယ်အဲ့ဒါ mechanical နဲ့ပြလိုက်ရင်သိရှင်းတယ်ဒီဘက်ကနေပြီးတော့ဝိသိစိတ်အစဉ်ဖြစ်လိုက်တယ်ဖြစ်သွားတယ်ဘုဘမှာသောဖြစ်တယ်အဲ့ဒီဟာလေးကကျွန်တော်ဒီနေ့ယူလာဖို့အဲ့ဒါလေးတစ်ချက်ကျွန်တော်ကြံနေခဲ့လို့လောလောလောနဲ့အဲ့ဒါလေးနဲ့ပြောလိုက်လို့ရှင်ပို့ပြီးတော့ရှင်းသွားပြီဆိုတော့နောက်ပတ်ကျရင်ကျွန်တော်အဲ့ဒါလေးယူလာအဲ့တော့ပြောခြင်းတဲ့အဖြစ်ကတော့ကုသိုလ်သောအကုသိုလ်သောတို့သည်ဝုတ်ထောရဲ့အနောက်မှာပဲလာရရိုးထုံးစံရှိတဲ့အတွက်ကြောင့်ကျွန်တော်တို့ကကုသိုလ်အကုသိုလ်စိတ်ဖြစ်တော့မယ်ဆိုတော့အဲ့ဒါလေးကိုသိလိုက်ပြီဆိုရင်အဲ့ဒီတဲ့ခြင်းလေးဒီဝုတ်ထောလို့ပဲကျွန်တော်ယူဆလို့ရတယ်ဒါကြောင့်မလို့ကျွန်တော်တို့ကဇဝနပฏิပါရကမနတိကာရဆိုတာဒီဇောမဖြစ်ခင်ကိုအဲ့ဒီချိန်ကမနတိကာရဝင်တယ်လို့ပဲစာထဲမှာဆိုရတဲ့အတွက်ကြောင့်ကျွန်တော်တို့ကကုသိုလ်အကုသိုလ်ဇောတွေကဝတ်ထောရင်ဖြစ်တယ်လို့ကျွန်တော်ပြောလိုက်ရင်ဝိသိစိတ်အစဉ်ကိုကျွန်တော်ကစန့်ကျင်အောင်ရောက်တဲ့အတွက်ကြောင့်မလို့အဲ့လိုကျွန်တော်ကမပြောဘဲနဲ့ကုသိုလ်ဇောအကုသိုလ်ဇောတို့ဒီဝတ်ထောရဲ့အနောက်မှာပဲကျွန်တော်လာဒါကြောင့်မို့တရားထုတ်တဲ့အခါကျရင်မြင်မြင်တယ်လို့မှတ်လိုက်တယ်မှတ်လိုက်တဲ့အချိန်ကလေးဒီဒီပထမဦးဆုံးစစချင်းဒီပတာရယုံမှာပေါ်လာတဲ့ဝိညာဉ်စိတ်တစ်ခုစစချင်းမှတ်လိုက်တဲ့အခါပထမမနတိကာရနောက်ပြီးအဲ့ဒီနောက်မှာဖြစ်ပေါ်လာတဲ့လိုချင်တာတွေမလိုချင်တာတွေဆိုတာတွေကိုကျွန်တော်တို့ကထပ်ပြီးတော့မှတ်တာကဒုတိယမနတိကာရဒါကြောင့်မလို့တရားစာရီတက်မှာကျွန်တော်တို့စာအုပ်တွေဖတ်လိုက်လို့ရှိရင်ဓမ္မပိဋကတိမှာပေါ့ဒိဋ္ဌိဒိဋ္ဌမတ္တိနဝါတဲ့မြင်ရင်မြင်တယ်လို့မှတ်ပါတဲ့သူတေသူတမတ္တိနဝါရှားရင်ကြားတယ်လို့မှတ်ပါတဲ့မုတေမုဒမတ္တိနဝါနိုင်ရင်လည်းနိုင်တယ်လို့မှတ်ပါဆိုတာကိုပြောနေတယ်စာအုပ်ထဲကပြောနေတာကအဲ့တော့ကျွန်တော်ကအပလိုင်းအပိဓမ္မာဆိုတာအဲ့ဒါကိုကျွန်တော်ကပြောတာလေစာရီတင်ပြီးတော့စာရီကိုမှတ်ထားပြီးတော့ကြက်ထားတာတစ်ပိုင်းဒါဖြစ်ရင်တို့အခုပြောနေတဲ့ဒိဋ္ဌိဒိဋ္ဌမတ္တိနဝါတဲ့အဲ့ဒါကကျွန်တော်ကပိစဒွါရဝေဇန်းစိတ်ဝီထိပฏิပါရကမနီတိကာရကိုပြောနေမြင်ရင်မြင်တယ်မိကာမျှမှတ်ပါတဲ့တခါကျွန်တော်ကသူတေသူတမတ္တိနဝါမုတေမုတမတ္တိနဝါဆိုနိုင်ရင်နိုင်တယ်လို့မှတ်ပါတဲ့မြင်မြင်တယ်လို့မှတ်ပါကြားရင်ကြားမှာဒီတိုင်းပဲပေါ့အဲ့ဒါဘာကိုပြောတာလဲဆိုတော့တရားအထုတ်တဲ့ခါမှာဝိသိပတိပါရကမနတိကာရပင်စဒွါရဝဇန်းစိတ်ရောက်နေတဲ့အချိန်လေးဆိုတော့ကိုကစာနဲ့သွားတိုက်ကြည့်လိုက်လို့ရှိရင်ဩဒီနီယာလေးကိုငါမနတိကာရမြင်မြင်တယ်လို့ကျွန်တော်မှတ်လိုက်တယ်လေဟိုကကျွန်တော်ပထမဆုံးချက်မှာကျွန်တော်ကပြောတယ်ထိတယ်တိတယ်မြင်တယ်ဆိုတာလေဒီမှာမြင်ရင်မြင်တယ်လို့မှတ်လိုက်တာကအဲ့မှာဒီပင်စဒွါရဝဇန်းမြင်ရင်မြင်တယ်လို့မှတ်လိုက်တဲ့ဒီစာဒီနေရာလေးမှာကျွန်တော်မှတ်လိုက်တာဝိသိပတိပါရကဒီနေရာလေးမှာမြင်ပြီးလို့ရှိရင်အနောက်ကနေပြီးတော့မြင်တဲ့စိတ်ကလေးကိုမှတ်လိုက်တဲ့စိတ်ကလေးကိုထပ်ကြည့်တဲ့နောက်ထပ်ကြည့်လိုက်တဲ့စိတ်ကလေးကဒီနေရာလေးအဲ့မှာဝုတ်ထောအဲ့ဒီနေရာလေးမှာကုသိုလ်အကုသိုလ်ဖြစ်ကနေကြတဲ့ခါကျမှဒီနေရာလေးမှာဆိုတော့ကျွန်တော်ပြောတာဒီကြားထဲမှာကျွန်တော်သိလို့မရဘူးသိလို့မရဘူးစိတ်ကမြန်လွားကြည့်တော့ခါဘလို့မအောင်ကျွန်တော်မှတ်လို့မရဘူး
အထင်ရှားဆုံးနေရာလောက်ကဒီနေရာလောက်မှာဖြစ်တဲ့ကြောင့်မလို့ဒီနေရာလေးမှာပဲကျွန်တော်တို့ကဇဝနပฏิပါဒကမနတိကာရဆိုဒီနေရာလေးမှာလိုင်းမှတ်လိုက်တဲ့အခါကျတော့မှဖြစ်ချင်တဲ့ကုသိုလ်အကုသိုလ်စိတ်တွေကထိန်းလိုက်တဲ့သဘောဖြစ်လို့ဒါကြောင့်မလို့ဒီနေရာမှာ apply ကကျွန်တော်တို့ကမြင်ရင်မြင်လို့မှတ်ပြီးတဲ့နောက်မှာဖြစ်ပေါ်လာတဲ့နောက်ကစိတ်တွေအဲ့တော့ဖြစ်တဲ့စိတ်ကဘာတွေလဲဆိုတော့ဘုရားဟောတဲ့ပါဠိစကားတွေကိုကျွန်တော်ကပြောရမှာလို့ဆိုရင်ကျွန်တော်ကကိုယ့်အကူလောက်ချန်ပြီးတော့ပြောသူဖြစ်မှာဆိုလို့သကုဏရူပံနေဝတုမနောဟောတိတဲ့ဘုရားပြောတာကျွန်တော်ကြက်ထားရတာပေါ့နော်နာတုံမနောဥပိ္ပခတောအဲ့ဒါညတော့ဒီထက်မှမပါတော့ဓမ္မမိတ်ဆိုလို့ရေးချင်လဲရေးထားမရေးလဲကိစ္စတော့မရှိကျွန်တော်တို့ဟိုစောက်ထုတ်တယ်ကျွန်တော်ပါလာမှာဟုတ်လေဝိဟာရတီးတဲ့ဒါလေးတွေကတိတ်ကိုအတုံးကြတော့ကျွန်တော်တို့ကလည်းချက်ထားရတာပေါ့အဲ့တော့မြင်မြင်နဲ့လို့မှတ်လိုက်ပြီဒိဋ္ဌိဒိဋ္ဌမတ္တိတော့ကမြင်မြင်နဲ့လို့မှတ်လိုက်ပြီဒီနေရာမှာမှတ်တာကဒီဥစ္စာသကုဏရူပံမျက်စိနဲ့အရာဝိတ္ထုကိုမြင်နေရှိတော့နေဝတုမနောဟောတိတုမနောဆိုတာလိုချင်တဲ့ပျော်လာတဲ့လှုပ်ချင်တဲ့ဆိုတဲ့ဟာတွေကိုနေဝဖြစ်စင်တယ်တဲ့အဲ့လိုနေတဲ့နတုမနောမကြိုက်ဘူးမနှစ်သက်ဘူးဆိုတဲ့မကောင်းတဲ့ဟာကိုလည်းမဖြစ်စင်တယ်တဲ့ဥပိ္ပခတောဝိဟာရတိတဲ့လိုချင်တာလည်းမဟုတ်ဘူးမလိုချင်တာလည်းမဟုတ်တယ်အလေတဲ့တဲ့မှာနေရတယ်တဲ့အဲ့ဒါတရားအထုတာဒါကြောင့်မလို့ယဟန်တာတွေကဒီလိုနေတာလေကျွန်တော်တို့ကတော့ဒါကိုနေနေမနေဒါကိုဒါကိုနေဒါကြောင့်မလို့တိတရဏမှာအလှူတန်းဖိတ်လိုက်လို့ကျွန်တော်တို့ခင်မင်းလို့ဖိတ်လိုက်တဲ့အခါကျွန်တော်ကလာတယ်လာပြီးတော့ချက်ပြုတ်ကျွေးတဲ့လူရှင်တွေလည်းရှိတယ်ဟေးသူငင်းကနိုင်တာမျက်နှာလည်းရှုံ့သွားလို့ပါတယ်ပြီးတော့သူများကျွေးတာကိုလည်းစားသေးတယ်အဲ့ဒါတော်တော်မဟုတ်တာအဲ့တော့အခုသူကရမလားမင်းဆိုမနေငါ၆ကငန်းနေတော့ဆိုတော့ငန်းရင်ငန်းမေးစေငန်းတယ်လို့ကပြောလိုက်တယ်နဲ့ကွာဒီမှာရောက်သွားပြီနတုံမနောကိုမကြိုက်ဘူးလေမချောင်ကြီးကငန်းလိုက်တာဆိုတော့အဲ့ဒါနတုံမနောအဲ့ဒါအကုသိုလ်ဖြစ်သွားပြီအဲ့တော့အကုသိုလ်ဖြစ်မှကျွန်တော်မသိဘူးဘယ်စားကမထိနိုင်တဲ့ကပြောချလိုက်တယ်ဟိုမှာအလူရှင်ကလာပြီးတော့အစင်ပြဲလာမလေးယူငါကလေငန်းကြီးတာရမ်းမယ်မျက်နှာကြီးကလည်းရှုံ့သွားဆိုတော့ဟိုကအလူရှင်ကစင်မကောင်းဖြစ်သွားတယ်သူကကုသိုလ်လာယူတာသူ့ရဲ့ကုသိုလ်ရှိကောကွာအကုသိုလ်ဖြစ်ရတာကိုကလူဆိုဒါကြောင့်မလို့အလူတွေပဲလာလို့ရှိရင်သူများလူဆိုရင်ကောင်းတယ်ဖြစ်စေမကောင်းတယ်ဖြစ်စေကောင်းတယ်လည်းပြောကောင်းတယ်လို့မပြောချင်တာတော့ဟာအားလုံးအရှင်ပြေပါတယ်ဆိုတော့အတူရှင်ရလဲစိတ်ချမ်းသာဘူးအဲ့ဒါနေတတ်ထိုင်တာကိုပြောတယ်ဆိုတော့အဲ့ဒါကိုပြောတာအဘိဓမ္မာတွေသင်နေတယ်ဆိုတော့အဲ့ဒါတွေကိုကြည့်အောင်ကျွန်တော်ရဲ့စိတ်ကိုပြုပြင်နိုင်အောင်လို့ကျွန်တော်ကသင်နေတာဒါတွေသင်သွားပြီးတော့အင်ပြန်ပြီးတော့အရင်တိုင်းပဲဟာတို့အဲ့လိုဖြစ်နေဆိုတော့သင်ရကျိုးမနှက်ဘူးလေအဲ့တော့မြတ်စွာဘုရားပြောထားတာကအရာဝတ္ထုတစ်ခုကိုမြင်လိုက်လို့ရှိရင်သကုဏရူပံနေဝတုမနောဟောတိမလီလိုချင်လိုက်တာဝယ်ချင်လိုက်တာလှလိုက်တာမဖြစ်စင်နဲ့တဲ့အဲ့ဒါဆိုအကုသို့ပွားမယ်နာတုံမနောမကြိုက်ဘူးဆိုတော့လည်းမဖြစ်စင်နဲ့ဥပိ္ပခတောဒါလေးနေနေလေးအလဲမနေလိုက်ပါတဲ့အဲ့ဒါလိုကျင့်မှဒါယဟန္တာတွေရဲ့ကျင့်စဉ်လေကျွန်တော်ကနိဗ္ဗာန်ကိုလိုချင်တယ်ဆိုတာကတော့စကားကတကယ်တမ်းပြောမယ်ဆိုရင်ကြီးကျယ်ပြောတာကျွန်တော်ယဟန္တာဖြစ်ရပါလို့ဤလို့ဆုတောင်းတာဟာနိဗ္ဗာန်ကိုလိုချင်ပါတယ်လို့ဆုတောင်းတယ်အတူတူပဲအော်ယဟန္တာဖြစ်ခြင်းယဟန္တာရဲ့ကျင့်စဉ်ကိုအခုရေဆက်ကျင့်ရယဟန္တာဖြစ်မှာယဟန္တာရဲ့ကျင့်စဉ်ကိုကျင့်ရတာမဟုတ်ဘူးအဲ့ဒါကမှားနေတာအဲ့တော့ကျွန်တော်ကဒိဋ္ဌိဆိုတာအဲ့ဒါပဲအယူကမှားနေတာအမလီဟိုဒီကရိယာစိတ်တွေဆိုတာယဟန္တာမှာဖြစ်တာအစာအုပ်ထဲမှာကြီးတော့ကိုကအလုံးလို့ဆရာသမားတွေလည်းစာသင်လို့ရှိရင်ယဟန္တာတွေဖရာယဟန္တာတွေရဲ့စိတ်ကကရိယာစိတ်တွေငါတို့နဲ့ဘာမှဆိုင်ဘူးအဲ့ဒီကွာမဟုတ်ဘူးစာသင်နေဆိုတာကတဘာချက်ချက်အဲ့ဒီကရိယာစိတ်ကယဟန္တာဖြစ်မှာဖြစ်မယ်ဆိုလို့ရှိရင်ကိုကယဟန္တာဘယ်လိုဖြစ်အောင်လုပ်ရမလဲဆိုမေးရတော့လူပုဂ္ဂိုလ်ဖြစ်နေတဲ့အချိန်ကစပြီးတော့အဲ့ဒီဥပိ္ပခစိတ်ကိုကျင့်သွားတာကျင့်တာကျင့်တာကျင့်တာဘဝတွေပေါင်းများစွာအထက်ထက်ကျင့်လာတဲ့ခါမှာပြည့်စုံသွားတဲ့ခါယဟန္တာဖြစ်သွားတာသောတာပန်သရဂနာကမကျင့်ဘဲနဲ့ယဟန္တာဖြစ်မှာအလိုလိုဥပိ္ပခစိတ်ကပေါ်လာတာမဟုတ်ဘူးကျင့်ပြီးတော့ယူမှရတယ်ဒါကြောင့်မလို့ဒီဥပိ္ပခစိတ်ကရိယာစိတ်ဆိုတာကျွန်တော်ကဒီခါလေးကျဒီတင်တဲ့ဆရာတွေနဲ့ကျွန်တော်နဲ့သဘောထားမတိုက်ဆန်တာကျွန်တော်ကအဲ့လိုညင်းတယ်ဘာဖြစ်လို့အာဟိကရိယာဒီကရိယာစိတ်တွေဟာယဟနာဖြစ်မှဖြစ်လာလူတွေကကျင့်လို့မရဘူးလားဘုရားကဒီလိုပြောထားတယ်အဲဟိုကဘုရားယဟနာဒီမှာဖြစ်တဲ့စိတ်ဒါပဲမှတ်ထားလိုက်ဆိုတော့အဲ့ဒါမဟုတ်ဘူးအမှန်ကတေချာသဘောပေါက်အမှန်က
စကုဏရူပံနေဝတုမနောဟောတိနတုံမနောဥပိခတောအလယ်မှာဖြစ်အောင်နေအဲ့ဒီကနေကျင့်သွားဒါကြောင့်မလို့ကျွန်တော်တို့ကလူဘဝအနေနဲ့ပြီးတော့ယဟန္တာအကျင့်ကိုကျင့်နေရတာအဲ့ဒါပဲအဲ့ဒါလို့ဖြစ်လို့ရှင်ကုသိုလ်လည်းမဖြစ်အကုသိုလ်လည်းဖြစ်အဲ့ဒီဟာတွေထပ်ထပ်ထပ်နေအဲ့ဒီဟာတွေကိုယ့်ရဲ့ကိုယ်တမ်းမှာအပြုမလိမ့်ဖြစ်လာအလိချင်းဖြစ်လာတဲ့အခါကျတော့ဘာပဲဖြစ်ဖြစ်ကွာ detach ဖြစ်လာတယ်အဲ့ဒါလို့မနေနိုင်လို့ရှင် attachment တွေဖြစ်တယ်ကောင်းတဲ့ပုံမှာ attachment ဖြစ်တယ်မကောင်းတဲ့ပုံမှာ attachment ဖြစ်ပြီးတော့ကျွန်တော်တို့တန်တရာလဲတာအဲ့ဒါကြောင့်တန်တရာလဲတဲ့အဆောက်ကိုဖြတ်ချင်ရင်ကျွန်တော်တို့ဟာဒီဝိချိစိတ်စမှာဒါလေးကိုနားလည်ဒီညမှာနှစ်ခုဖြတ်ရတယ်ဖြတ်တဲ့အခါမြင်မြင်ကောင်းများမှတ်တာဟုတ်ပြီအဲ့တော့စိတ်ကလေးကလိုးလိုးလိုးအလင်းမအလင်းမနေလိုက်တဲ့အခါကျတော့အချင်းတွေများလာတယ်များလာတဲ့အခါကျရင်ကျွန်တော်တို့ကတစ်ချိန်မှာကျွန်တော်တောတာပန်တို့ဘာလို့ဖြစ်တာပေါ့တောတာပန်ဖြစ်ပြီးဆိုရှင်တော့တရာကအနာကံဆိုတာလာတော့မယ်လေအဲ့တော့အဲ့ဒါလေးကိုကျွန်တော်ကသဘောဖောက်ဖို့အရေးကြီးတယ်ဒါကြောင့်တစ်ခါလေကျရင်စာရီတင်လို့တင်တဲ့ဆရာကပြောတာကိုအကုန်လုံးလိုက်ပြီးတော့ဟုတ်တာပဲလို့လက်မခံရဘူးမိမိရဲ့စိတ်အယူအဆအတွေးခေါ်နဲ့သဘောမချလို့ရှင်အဲ့ဒါလေးကိုမှတ်ပြီးတော့တေးထားတေးထားပြီးတော့အဲ့ဒါကိုထပ်ခါထပ်ခါနားလည်းစီလှုပ်လိုက်လို့ရှိရင်အဲ့ဒီပရိယတ်ဒီစာပြီးလေ့လာကြတော့နှက်သွားတာပေါ့အဲ့ဒါလေးကိုကျွန်တော်ကပြောပြချင်တယ်အဲ့တော့ကျွန်တော်တို့ရဲ့အမြင်ကကိရိယာစိတ်တွေဆိုတာယဟန္တာဖြစ်မှာကိရိယာစိတ်တွေပေါ်တယ်ဆိုတာကစာထဲမှာဆိုတော်ညာလည်းပဲလက်တွေ့ရတော့အဲ့ဒီကိရိယာစိတ်ကိုကိုကအခုဘောရတဲ့ကိုကအခုအချိန်တဲကိုကကျွန်တော်ဆက်ပြီးကျင့်ရတာဒါကိုပြောတာလေတော့မြတ်စွာဘုရားဒီစကားတွေဟောခဲ့တာငါယဟန္တာတွေအတွက်ဟောတာနော်မင်းတို့ပုထုရှင်တွေနဲ့မတော်ဘူးမဟုတ်ဘူးလို့ပြောတာမဟုတ်ဘူးပုထုရှင်တွေအတွက်ကိုပါဘုရားကအဲ့ဒါဆုံးမှသွားအဲ့ဒါကိုကျွန်တော်အတိတ်ပဲအောက်ရွေးပြီးတော့ကရိယာစိတ်ဆိုတာယဟန္တာဖြစ်မှသူ့အတူဖြစ်လာတဲ့စိတ်တွေငါတို့နဲ့မဆိုင်ဘူးဆိုတော့အဲ့ဒီမှာမြတ်စွာဘုရားရဲ့ဟောကြားချက်တွေကိုကျွန်တော်ကသဘောမပေါက်ဘဲနဲ့မှကျွန်တော်တို့မှအဲ့လိုဖြစ်နေတာလေအဲ့တော့အတားလေးကိုကျွန်တော်ပြောပြခြင်းလို့အဲ့တော့ကျွန်တော်တို့တဖြည်းဖြည်းဒီကိုရောက်လာပြီအဲ့တော့ဘယ်နေရာမှာကျွန်တော်တို့ apply လုပ်ရမယ်အပ္ပမာဒတရားကိုဘယ်မှာဘယ်လို apply လုပ်ရအောင်ဆိုကျွန်တော်သိလာပြီဆိုတော့ခဏလေးဒီနေရာမှာရပ်ပြီးတော့ကျွန်တော်ဗမာပြည်မှာပြန်ခင်ရအီးမေးလ်တစ်ခုရတယ်တို့မေတ္တာရက်ခံတာလေကျွန်တော်မဖြေပြရစင်တဲ့အလုပ်တွေရှုပ်နေလို့ပါမေးတယ်မေးဖို့တစ်ခုอ่ะအဲ့ဒါတစ်ခုอ่ะမေးတယ်ကမ္မထာအာထုတ်လို့ရှိရင်တဲ့တမာတိစွာအားတွေကောင်းလေကောင်းလေအကျိုးရှိလေလို့ပြောတယ်တဲ့ဘယ်အခါမှာတမာတိစွာအားကောင်းတယ်လို့ပြောနိုင်ပါသလဲတဲ့မေးတယ်သူကနော်လေကောင်းလိုက်တာသူမေးကွာဘယ်အဆင့်လောက်တမာတိရမှာဝိပဿနာကိုကုပြောင်းပြီးရှုရမှာလဲကောင်းလိုက်တယ်မေးကွာအဲနောက်တစ်ယောက်ကတော့ဒါတော့ဟိုကတိတ်မဟုတ်မခဲရင်ပါဘူးအချို့သောတန်ကြာတော်များကတဲ့စုတွေပါတယ်ပေးတယ်သူကတော့မင်းကအရှိကြီးကျွန်တော်အချင်းချုပ်လိုက်လို့အလူတန်တာတွေပြုတဲ့အခါမှာဆိုလို့ရှိရင်တဲ့အဲသူတို့ဆရာတော်တွေကနေလူချမ်းသာနတ်ချမ်းသာတွေရပါစေလို့စုပေးတဲ့ဆရာတော်တွေရှိတယ်လို့အချို့တန်ကြာတော်တွေကတော့လူဖြစ်ရတာတော့အကောင်းဆုံးပဲတဲ့နတ်တွေပြမတွေသူကစုတောင်းမနေနဲ့အဲ့လိုပြောတော့သူတို့က confuse တွေဖြစ်တယ်တဲ့ဘယ်ဟာမှန်ပါသလဲမေးတိုက်တယ်လေအဲအဲ့ဒါလေးတိတ်ကိုအရေးကြီးတော့ကျွန်တော်ကဟုတ်ပြီအဲ့တော့အခုကျွန်တော်တို့အချိန်လေးလက်ရတော့မှသူတို့ဟာကိုဖြေရတမာတိစွာအကောင်းဆုံးဆိုတာကကျွန်တော်တို့ဒါဝိတိစင်လေးကိုခဏရက်ထားတယ်နော်ဟိုကလေးအပြောင်းလေးလေးဖြစ်အောင်ဖြေပြီးတော့ကျွန်တော်တို့အဘိဓမ္မာတွေတအားသွားပြီးတော့သင်စိတ်တွေပြင်းသွားမှဆိုလို့အစာရရလက်ပိုက်ထဲမှာပြည့်နေတော့ဇပတ်ကြီးမွေလို့ပိုက်ကြီးရလက်ဖောက်နေပြီကျွန်တော်တို့ကခဏလေးတခြားအပြောင်းအထွက်ဒါမှမဟုတ်ဘာသာရေးနဲ့ပတ်သက်တဲ့ဟာလေးကိုကျွန်တော်တို့ကအခုကျွန်တော်ပြောကြရအောင်တမာတိစွာအဘယ်အချိန်မှာကောင်းတယ်လဲဆိုတော့မေးခွန်းကအင်မတန်ကိုကောင်းလို့အဲ့ဒါလေကျွန်တော်ကသိတိုက်တာပေါ့ကျွန်တော်တရားအထွက်ဘာလို့ဆိုတော့တရားအထွက်တကောင်ကျွန်တော်ကနည်းတွေရှိတယ်လေအဲဒါလေကျွန်တော်ဘုဟုသုတအဲ့ဒါလေးကျွန်တော်ပြောအောင်မယ်တရားတွေအားထုတ်လို့ရှိရင်ကျွန်တော်တို့အထာကထာနည်းရှိတယ်အဲ့ဒီအပေါ်မှာဆရာနည်းဆိုတာပေါ်လာကမ္မထာအာထုတ်နောက်တနည်းနဲ့ပြောမယ်ဆိုလို့ရှင်ဝိပဿနာနဲ့ပြောမယ်ဆိုရင်ကျွန်တော်နေရဝိပဿနာဆိုတာရှိပါတယ်ပြီးတော့မဟာဝိပဿနာဒါပါမိတ်ဆွေတို့အဲ့ဒီစကားလုံးနေတချို့လည်းကြားဘူးကြမှာပါဆန်းတော့သိမဟုတ်ဘူးမြတ်စွာဘုရားဟောထားတာကမ္မထာ40ဆိုတာအထာကထာနည်းရှိတယ်ကမ္မထာ40နောက်ပိုင်းကျွန်တော်လာဒါအထာကထာနည်းအဲ့ဒီကမ္မထာ40ကိုတရားချင်းတဲ့ပုဂ္ဂိုလ်တွေကသူကသူနဲ့ထိုက်တန်တဲ့နီးသူရဲ့အတိတ်ကပါလာတဲ့ပါရမီကောင်မူတည်ပြီးတော့သူကတရားရှုတဲ့ခါမှာသူကတရားထုရသွားတဲ့ခါကျတော့သူနီးကမှန်တယ်ဟုတ်တယ်လေသူ့ဘက်ကကြည့်မယ်သူနီးကမှန်တယ်ပေါ့အဲသူ့နောက်ကိုလိုက်တဲ့တပည့်တွေကဘယ်လိုလဲငါတို့ဆရာရဲ့နီးကြမှာငါတို့ဆရာဖြစ်ကုန်ကြအဲ့ဒါကိုဆရာနီးလို့ခေါ်တယ်ပြောလို့ကျွန်တော်အာနာပါနရှုတာကိုပဲကြည့်အခုဆိုလို့ရှိရင်အမျိုးမျိုးကွဲပြားနေကြတယ်အာနာပါနကိုမှန်မှန်ရှုအေးမှန်မှန်မရှုရဘူး
ခါရစ်စက်တိုက်စက်တိုက်စက်တိုက်အားဆိုင်ပြီးတော့ခါချူးလီထွက်လာအောင်နာရီတကြလာအောင်အဲ့လိုရှူရမယ်ဟောဖြစ်လာတာဆရာနီးနေထိုင်လာတော့မှရိုးမထိုင်ရဘူးမဟာပလင်နဲ့ထိုင်ရမယ်ဆိုတော့ဖြစ်လာတယ်နီးနေပြောတာလေအဲ့ဒါဒါဆရာနီးနေဖြစ်သွားတယ်အဲ့တော့တရားအထုတ်တယ်ဆိုတာကကျွန်တော်တို့ရဲ့အာယုံကအထာကထာနီးကိုပဲအဓိကပင်တိုင်ထားရမယ်ကိုက knee replacement လုပ်ထားတယ် hip replacement လုပ်ထားတယ်ဘယ်လိုလုပ်ပြီးတော့မဟာပလင်ထိုင်လို့ရအဲ့တော့မဟာပလင်မထိုင်ရင်ငါတို့စီတရားမထိုင်ရဘူးလို့ပြောမယ်ဆိုရင်သဘောမကျအော်ကျွန်တော်ပြောချင်တာအဲ့တော့ဆရာနီးတွေကိုပဲကျွန်တော်တို့တွေကလိုက်ပြီးတော့အများလာကြတယ်အဲ့ဒါဘာဖြစ်လို့လဲကိုကစာမသင်ထားလို့စာသင်ထားတဲ့လူကြတော့အထာကထာနီးကိုသိနေပြီဆိုရင်ဟိုဆရာကဘာပဲပြောကိုကမှန်တဲ့မြတ်စွာဘုရားဟောတဲ့အထာကထာနီးကိုပင်တိုင်ထားပြီးတော့ကိုကရှုသွားတယ်ဥပမာအားဖြင့်ဟာလာကျွန်တော်ကတိုင်းရှုတယ်စာအုပ်ထဲမှာကပထဝီကတိုင်းလို့ရေးထားပြီးမယ်လို့ကိုကနေပြီးတော့ထွင်ပြီးတော့ဥပမာအားဖြင့်အရာဝတ္ထုလေးတစ်ခုကိုဒါအမားပစ္စည်းလေးတစ်ခုကိုဒါကြည့်လို့ရှင်သူကပထဝီဆိုတော့အရင်တော့ကတော့သကောဝိုင်းကိုရှင်နေတုတ်ပြီးတော့ဒါပထဝီအဲ့လိုမှမဟုတ်ဘဲနဲ့ကိုကရှင်တုံးလေးကိုကကိုလက်ကလေးနဲ့ယူပြီးတော့အဲ့ဒီရှင်းမှာချရတော့ပထဝီဆိုတော့ဒါလည်းမှန်တာပဲအဲ့တော့ဟိုဆရာကမဟုတ်ဘူးမင်းတို့တရားကျင့်တော့ရှင်တုံးကိုလက်ပြီးဆုံးလို့ရှိတဲ့ရှင်တုံးကိုလှုပ်ပြီးမှအဲ့ဒါကိုပထဝီလို့ယူရမယ်ဆိုတော့ဟိုသကောနဲ့ယူတာမဟုတ်ဘူးဆိုလို့ဖြစ်သွားတယ်အဲ့ဒါဆရာနီးတွေဖြစ်ပေါ်တယ်အဲ့ဒါလေးတွေကိုကျွန်တော်သတိထားအဲ့ဒါဒါဆရာနီးနေရာဝိပဿနာဆိုတော့နီးဝိပဿနာနိမန်လမ်းမှန်နဲ့မြတ်စွာဘုရားဟောထားတယ်အဲ့ဒီနိမန်လမ်းမှန်ကိုကျွန်တော်တို့ကတစ်မျိုးပြင်သွားတဲ့နည်းလည်းရှိတယ်ဒါကတော့နိဝိပဿနာဆိုတော့မြတ်စွာဘုရားပြောတဲ့နိမန်လမ်းမှန်ကိုကျွန်တော်ကသိသားဖို့ဒါစာသင်ထားမှကြတယ်အဲ့ဒီမှာပြောချင်တာနေယဝိပဿနာနဲ့မဟာဝိပဿနာအတိပ္ပယ်ကနေယဝိပဿနာဆိုတာစာအုပ်ထဲမှာပြောထားတဲ့တာမန်နည်းတွေကမ္မထမ်း40နည်းကိုပြောတာမဟာဝိပဿနာဆိုမဟာဆိုကြီးကျယ်သောထူးခြားသောမြင့်မြတ်သောအဲ့ဒီနေရဝိပဿနာတဲ့အမတန်မြင့်မြတ်တဲ့မဟာဝိပဿနာနီးဆိုတာရှိတယ်အခုခေတ်မှာအဲ့ဒီဟာကအမတန်မင်းမင်းနေတယ်အဲ့ဒါလေးကိုကျွန်တော်ပြောပြချင်မဟာဝိပဿနာဆိုမဟာဆိုကြီးတယ်တခါမှကျွန်တော်မကြောက်ဘူးဗျာခင်ဗျဘယ်စာအုပ်ကရှာအဲ့ဒါရှိကိုရှိတယ်မဟာဝိပဿနာဆိုတဲ့အတိပ္ပယ်ကနေရဝိပဿနာတဲ့အစာပေါင်းများစွာကောင်းလွန်းလို့ကြီးကျယ်လွန်းလို့မြင့်မြတ်လွန်းလို့မဟာဝိပဿနာလို့ခေါ်တာကိုကျွန်တော်တို့ကတရားအထုတ်တဲ့အခါမှာတရားဝင်နေတဲ့အခါကျတော့ကျွန်တော်တို့ရဲ့ concentration တွေကခုနှစ်ရက်စကန်ဝင်နေနှစ်ပတ်စကန်ဝင်တော့စိတ်တွေကကောင်းနေတယ်အိမ်ပြန်တဲ့အခါကျစိတ်လွတ်သွားပြီအဲ့ဒါ6လနောက်တစ်ခါတရားဝင်နေနေရာဒီစကန်ဆောင်းရာဒီစကန်တရားဝင်နေအဲ့ဒီမှာလွတ်သွားတဲ့စိတ်တွေကပြန်ကျသွားတဲ့အကြောင်းဒီမှာအစပြန်လွတ်ရပြန်တခါပြန်ကျတယ်အဲ့ဒါကြောင့်ကျွန်တော်တို့တရားထူးမရမဟာဝိပဿနာဆိုတာအဲ့ဒါကိုပြောတာလွတ်သွားတဲ့နေရာတွေမှာစိတ်ကပြန့်နေအောင်ကမ္မထမ်းကြောင်းမှလာကမ္မထမ်းထိုင်လို့ခொနည်းပြေလို့ပြန်ထိုင်တာကအင်ကိုရောက်တာကအိန္ဒိယဘုတ်ပြောင်းသွားတဲ့သဘောပဲရှိတယ်တဲ့တရားစကားမှထိုင်ပြီးတော့မျက်စိလေးမိတ်ငြိမ်လေးနေပြီးတော့ထိုင်နေတာအိန္ဒိယနေတော့အင်ကိုကားမောင်းပြီးတော့ပြန်လာဒါပဲกว่าတယ်တဲ့တတိဆိုတော့လွတ်မသွားရောတတိကိုလွတ်သွားပြီဆိုလို့ရှိရင်တရားလူရောက်ကိုကြာသွားပြီမဟာဝိပဿနာဆိုတာအဲ့ဒီတရားစကားမှလာပြီးတော့တမာတိတွေအားကောင်းနေသလိုအိမ်ရောက်တဲ့အခါကျတော့မြင်ကြားနာစာထိပ်ပြီးကျွန်တော်တို့ရှုမှတ်ရမယ်ဝိပဿနာအာယုန်တွေကအမတန်များလွန်းလို့အဲ့ဒါကိုမဟာဝိပဿနာရှုရမယ်အာယုန်တွေကမြောက်များစွာရှင်းလို့မဟာဝိပဿနာအဲ့ဒါဟာကိုရှုနိုင်မှအဲ့ဒါဘာပြောလဲဆိုတော့အပမာဒတရားကိုပြောတာအပမာဒတရားဆိုတာကကျွန်တော်ခဏိကတမာတိပေါ့ဒီအချိန်လေးမှာပြစ္ဆုတ်ပံတဲ့တယ်မှာဖြစ်နေတဲ့ဟာလေးကိုရှုနိုင်မှအဲတော့ကျွန်တော်တို့ရဲ့စိတ်ကတစ်ချိန်လုံးအမှတ်တရားတွေနဲ့နေလာတဲ့အခါကျတော့တရားထူးကရတာတဲ့အဲဒါကိုဒီနည်းအားကိုလူမသိကြတော့အဲဒီနည်းကိုပြောနေတာကခုနကျွန်တော်ပြောခဲ့တဲ့တထုံမဟာအဲဒီမင်းကုန်းဇေရုံဆရာတော်ဖျားကြီးတော်မဟာစီဆရာတော်ဖျားကြီးတော်ကခဏိကတမာတိကိုတော့ဒီလိုစကလုံးနဲ့မပြောပဲနဲ့မြင်တို့မှကြားရင်ကြားတယ်လို့မှဆိုင်ဆိုင်မှဆိုတော့ဉာဏ်နှုတ်တဲ့ပုံကိုကြားမြင်မှတော့ဘာဖြစ်လို့ဘာဖြစ်လာမှာလို့ဒါဝိပဿနာမဟုတ်တာအဲ့လိုဖြစ်လာအမှန်ကစာသင်လိုက်တဲ့အခါကျတော့ဩမဟာဝိပဿနာဆိုတာနေရဝိပဿနာတဲ့ကိုပို၍ခက်တယ်ပို၍မြင့်မြတ်တယ်ပို၍ဟိုနင်းဖြစ်လွန်းလို့မဟာဝိပဿနာဆိုတာအဲ့ဒီအချိန်မပြတ်ဒလစမှတ်နိုင်တဲ့ဤကမဟာဝိပဿနာဒါကိုကျွန်တော်ပြောချင်အဲ့တော့သူမေးတဲ့မေးခွန်းကသမားဒီဆွမ်းအားဘယ်အခါမှကောင်းတယ်လို့ခေါ်ပါသလဲဆိုတော့ဟာဒီမှာကျွန်တော်ဟိုက်ချက်ကိုပြန်ပွားအဲ့တော့သမားဒီဆွမ်းအားကိုကောင်းတယ်လို့ပြောတာအခုကျွန်တော်တို့လေ့လာဖတ်မှတ်ကြားထားရတဲ့ပရိယစာအုပ်တွေထဲမှာမြတ်စွာဘုရားလေဘယ်တော့မှ
သမာဓိဘယ်အဆင့်ရောက်ရင်ဝိပဿနာကိုကူရမယ်ပထမဆုံးရောက်ရင်ဥပ္ပံမြတ်စွာဘုရားဘယ်တော့မှပြောမှာတော့မြတ်စွာဘုရားကသမာဓိအားကိုကောင်းအောင်လို့အဲ့ဒါကိုမူတည်ပြီးတော့ဝိပဿနာရှုဒီလိုပဲပြောတာဒါပေမဲ့လို့ခုနအထာကထာကမ္မထံဆရာကမ္မထံသမားတွေကမဟုတ်ဘူးမင်းတို့ဒီပထမဆံရမှဝိပဿနာကိုရှုဆိုတာဖြစ်လာတယ်။ဘာလို့ဆိုတော့အဲ့ဒီဆရာကပထမဆံရပြီးတော့မှ तू ကဝိပဿနာရှုတော့သူ့တက်ကအစဉ်ပြေတော့ तू ကစာတင်ပေးတဲ့အခါမှာသူ့ရဲ့နောက်လိုက်တပည့်တွေကိုပထမဆံရပြီးမှမင်းဝိပဿနာရှုရမယ်ဆိုတော့ဖြစ်လာတော့အဲ့ဒါဆရာကမ္မထမ်းဖြစ်တော့အချို့ဆရာကတော့အဲပထမဆံဆိုတော့သိစိတ်ချရမှာမဟုတ်ဒုတိယဆံရအောင်ပြင်းလို့လှုပ်ပြီးမှဝိပဿနာကိုရှုအဲ့ဒီအခါကျတော့ဒါကမ္မထမ်းဒါကကျွန်တော်တို့ဘုရားအထာကထာကမ္မထမ်းမဟုတ်တော့ပဲဆရာကမ္မထမ်းဖြစ်တော့ကျွန်တော်တို့ဘုရားဟောတာကဘယ်သမာဓိအဆင့်ကိုရောက်မှဝိပဿနာကိုရှုရမယ်လို့ဘယ်ဆောင်းဦးမှာမှကျွန်တော်မတွေ့ဘူးအဲ့ဒါကိုလည်းတည့်တည့်ပြဒါပေမဲ့ तू မေးထားတဲ့မိကုံးကဘယ်အခါမှာသမာဓိဆွာအကောင်းဆုံးလဲဆိုတော့အရင်ဖြေရမှာဟုတ်ဟော तू မိကုံးကိုကျွန်တော်ဖြေရမယ်ဆိုတော့သမာဓိဆွာဘယ်အခါမှာကောင်းတယ်လဲလို့မေးလိုက်လို့ရှိရင်ကျွန်တော်တို့ယူပါဝါစရဆန်နေရှိတယ်ယူပါဝါစရဇံ၅ခုရှိတယ်ပစ္စမဇံအထိပြီးလို့ရှိရင်အယူပါဇံအယူပါဇံ၄ခုရှိတယ်နော်ပြီးလို့ရှိရင်ကျွန်တော်အပိညာန်ဆိုတာရှိတယ်အဲ့ဒါတော့ကြာလာအောင်ပါဓမ္မထတွေအားကောင်းရင်ပထမပညာအယုံတွေကိုရှုပြီးတော့ယူပါဝါစရဇံနေ၅ခုရအောင်လုပ်ခါပြီးလို့ရှိရင်အယူပါဇံကို၄ခုရအောင်လုပ်တကယ်တမ်းကျတော့အဲ့တမာတိဆွမ်းကမကောင်းသေးဘူးသူကဇံကရှောနိုင်ကြီးမြတ်စွာဘုရားအဲ့ဇံတွေရလို့တမာတိတွေရလို့မြတ်စွာဘုရားအားမပေးဘူးမြတ်စွာဘုရားအားပေးတာတမဲတဖို့ရဖို့ပဲအားပေးတယ်ဒီမှာစတုဒ္ဒဇံရပင်စမဇံရကိစ္စသူ့တမာတိဆွမ်းကကောင်းမလားဆိုမကောင်းသေးဘူးတဲ့စာအုပ်တိုင်းပြောနေတာနော်မကောင်းသေးဘူးစိတ်မချရသေးဘူးဇံရှောနိုင်အာယူပါဇံကိုလုပ်လေးခုရပြီတမာတိဆွမ်းကကောင်းမလားကောင်းတယ်လို့မပြောနိုင်သေးဘူးဘယ်အခါမှကောင်းလဲဆိုတော့ယူပါဇံ5ခုအယူပါဇံ4ခုတောင်းတချို့ကလည်းစောင်းဒီမှာယူပါဇံတချို့က4ခု4ခုပဲယူတယ်အဲ့တော့ကျွန်တော်ကပြောလိုက်လို့ရှိရင်ဇံတမာပ10ပါး9ပါးလို့ပြောတယ်ဇမမိတ်ဆွေတို့စောင်းတယ်မှာတကယ်အဲ့လိုတွေ့လိမ့်မယ်10ပါးဆိုရင်ဒီက4ခုနဲ့ဒီက4ခုလို့10ပါး5ခုဆိုဒီက5နဲ့ဒီက4နဲ့ပေါင်းလို့9ပါးအဲ့တော့ဇံတမာပ10ပါး9ပါးရတိတိုင်အောင်တဲ့တမာတိဆွမ်းကမကောင်းသေးဘူးတဲ့ဟာအဲ့တော့ဘယ်တော့မှကောင်းမလဲဆိုတော့အဲ့ဒီဟာပြီးတဲ့ခါကျအပိညာယူပါဝါစရဇံငါပြစမစံကိုပြန်အားထုတ်ပြီးတော့ခါကြအပိညာဉ်ရအောင်အရင်လုပ်ရတယ်တဲ့အပိညာဉ်ရတဲ့အခါကျတော့ပိညာဉ်ကကုသိုလ်မူတည်ပြီးတော့ရတဲ့အပိညာဉ်ရှိတယ်လို့ကရိယာကိုမူတည်ပြီးတော့ရတဲ့အပိညာဉ်ရှိတယ်တဲ့အဲ့ဒီကရိယာကိုပိညာဉ်ရတာဟာယဟန္တာဒီမှာကရိယာလေးအဲ့ဒီအဆင့်ကိုရောက်မှတမာတိဒီစွမ်းအကောင်းဆုံးတဲ့ဩစာအုပ်ထဲကအဲ့တော့ကျွန်တော်တို့ဟာယဟန္တာဖြစ်ချင်လို့ကြင့်နေတာယဟန္တာဖြစ်တော်မှာတမာတိဆွမ်းအားငြိမ်မှာအဲ့ဒီပုံကိုကြတော့တမာတိကဘယ်တော့မှရှောသွားတယ်မရှိတော့ဟဲ့ဒီအပိညာကုသိုလ်ရနေတယ်အပိညာကုသိုလ်နော်အပိညာဆိုတာကမိမိကိုယ်အမျိုးမျိုးဖန်ဆင်းနိုင်တယ်လေထဲမှာပြန်နိုင်တယ်မြေရှို့မိုးပြန်နိုင်တယ်ရေပေါ်မှာလမ်းလျှောက်နိုင်တယ်ကျွန်တော်ဒိဗ္ဗစကုညာနဲ့အဝိယဟာကိုကြည့်လို့ရတယ်အဲ့ဒါကအပိညာပြောတာအဲ့ဒီအပိညာရတဲ့လူတော်မှာအပိညာဇောရှောတယ်တဲ့ဒါကြောင့်ဟိုတလောကတော်ဆူဆူပြောတယ်လေသူပြောပြတယ်ဟုတ်လားအပိညာရနေတဲ့ယဟန်လေးကအောက်ကဟိုမှာကောင်းပါလေးရေခတ်ပြီးတော့တခြင်းဆိုနေတော့အပိညာနေရှောကြသွားတာစိတ်မချရသေးဘူးအပိညာကုသိုလ်အပိညာရထားတဲ့လူတော်မှာရှောနိုင်တယ်ဆိုတော့အဲ့ဒီဟာကတမာတိဆွမ်းကကောင်းတယ်လို့ခေါ်လို့မရဘူးဒါပေမဲ့အဲ့ဒီကုသိုလ်အပိညာရဖို့ကအာယူပါဆန်၄ခုလည်းရရမယ်ယူပါမစားစံ၅ခုလည်းရမယ်ဆိုတော့တော်တော်မလွယ်တဲ့အလုပ်ပဲဒါကြောင့်မလို့တမာတိစွာဘယ်အခါမှအကောင်းဆုံးလဲလို့ပြောမယ်ဆိုလို့ရှိရင်ယူပါအပညာကရိယာကရိယာအပညာကိုရတဲ့ stage ရတော့မှတမာတိစွာအကောင်းဆုံးအတိဘယ်ကတမာတိတွေကောင်းမှတရားသူရတာမဟုတ်ဘူးတမာတိတွေတမာတိလိုင်းမယ်တမာတိတွေကောင်းသွားလို့သူ့မာတိတကောအဋ္ဌပတ်တွေများထားတာပဲရှိတယ်မြတ်စွာဘုရားအထင်မကြီးဘူးအခုကျွန်တော်တို့မြန်မာဘုံတွေမှာအရိယာမြန်မာတွေရှိတယ်လို့ပုထုရှင်မြန်မာတွေအောတိုက်ပဲအဲ့ဒီလူတွေကဝိပဿနာကိုမရသေးလို့မြတ်စွာဘုရားအထင်ကြီးဘူးမြတ်စွာဘုရားအထင်ကြီးတာသောတာပန်လေးဖြစ်သွားရင်အထင်ကြီးသွားပြီတော့ကျွန်တော်ပြောချင်တာက
tamari de ta thong pi ma thu thong pi ma taya a thau wa me so de ayu asa ga dhamma maitri lo man ne le chano ma pyo ma de le ma pyo dhamma maitri lo ko ko song phya da ma chano tet ti pya pha ma chi upadita prabai shin dari buddha phit lan me prabai da buddha ba da ma hou de u shin a tasi tha ni pyo na ba da mya shi do taya saka o na ya ni a ra dia le wuthu sa chao dhamma maitri lo ti pi da တကယ်ကြီးနှစ်ယောက်ရှိတယ်ကျွန်တော်ဥပဒိတ္တဥပဒိတ္တနဲ့ကောလိတ္တတကယ်ကြီးနှစ်ယောက်ဂတိထားတယ်တကယ်ချင်းတို့ချင်းချင်းတရားဓုရလို့ရှင်ကြောကြစတန်ဆိုဥပဒိတ္တတနေ့ကြတော့ပြင်ဆဝက်ကြီး၅ခုတည်းအငယ်လေးအတ္တစီကျွန်တော်ပြင်ဆဝက်ကြီး၅ခုမှတ်မိတယ်လားဆိုကျွန်တော်ကွန်တင်ညာရဲ့အဲဝပရဲ့ဗတ္တိယရဲ့မဟာနာရဲ့အတ္တစီအငယ်အဲ့ဒီအတ္တစီယယဟနာဖြစ်ပြီလို့သွန်ခံနေတဲ့အခါမှာဥပဒိတ္တတွေ့လိုက်ဟာဒီယဟန်ကလမ်းလျှောက်တာတွေပါတယ်တော်တော်အင်ဂျင်ကောင်းတယ်သူကဆရာကောင်းနဲ့တွေ့တာဖြစ်ရမယ်ငါလိုက်ပြီးတော့မေးဦးမှာပဲဆိုဥပဒိတ္တနောက်ကနေလိုက်လိုက်ပြီးတော့ဟိုကသွန်စားတဲ့အခါမှာလည်းသူလူအပ်တာတွေပြုစုပြီးတဲ့အခါပြီးတဲ့အခါကျတော့အရှင်ဖျားတဲ့အရှင်ဖျားဘယ်ဆရာကိုအားကိုးပြီးတော့ယဟန်ပေါင်ကိုဝင်လာပါတယ်လေတဲ့အရှင်ဖျားကြည့်တဲ့တရားလေးကိုနည်းနည်းလေးဟောပါလားငါယဟန်ဖြစ်တာကရပိုင်းမရှိသေးတယ်တဲ့ငါလည်းဘာမှတရားမဟုတ်တာဘူးတဲ့ဘာမှလည်းမသိဘူးတဲ့ဒီတော့ခင်းနေနေလေးပဲခေါ်ပါတပီတော့ပါတို့ညံချက်ပြီးတော့စဉ်းစားပါမယ်ခင်ဗျာတဲ့ဆိုတော့ဘာပြောလဲဆိုတော့အမတန်ထင်ရှားတယ်လေဒီစကားလုံးလေးကကျွန်တော်ပရိယတ်တိဘုရားဘာသာစာရင်မှာအမတန်ကိုဒါကြက်ထားတဲ့နဲ့ယေရမဟေတုပဘဝတဲ့တေးတန်ဟေတုတထကတော်အာဟတေးတင်စာရောနိယောတော်အေဝံဝါဒီမဟာသမနောတဲ့လေးပါဒဆိုတာလေးပိုက်လေးချောင်းဒါကျွန်တော်ဒီမှာစလုံးတွေကိုဆိုတာဒါယေရမဟေတုပဘဝဆိုတာတချောင်းတေတံဟေတုံတတ်ထာကရောအာဆိုတဲ့ကြောင့်တေတင်စာယောနီယောတော့တကြောင့်အေဝံဝါဒီဆိုလေးကြောင့်လေးပါဒါရှိတဲ့ပြောတဲ့တရားလေးကိုဟောနေတဲ့အခါမှာရှင်သာတိဗုဒ္ဓအဲ့ဒီဟောနေတဲ့ချိန်ကလေးမှာတကယ်အာယုံလေးဆိုင်ပြီးတော့နားထောင်နေတာယေတမဟေတုပဘဝတရားတွေအားလုံးလောကမှာရှိတဲ့တရားတွေအားလုံးကအကြောင်းတရားကိုမှီပြီးတော့ဖြစ်လာတယ်တဲ့နားထောင်နေတယ်တေတံဟေတုံတထကတော်အာဟာတထကဆိုငါတို့ရဲ့ဖះကငါတို့ရဲ့ဆရာကတေတံဟေတုံအဲ့ဒီအကြောင်းတရားတွေကိုပြောလိုက်တဲ့ဒိုင်းဆိုတော့တော့မှဖြစ်သွားဘယ်မလဲတမာတိတွေထောင်ထောင်နေဆိုတာတမာတိထောင်မှတရားဓုရတာမဟုတ်ဘူးဆိုတာကိုကျွန်တော်ပြောပြခြင်းလို့ဒါပေမဲ့တမာတိကမကောင်းဘူးလားလို့ပြောတာမဟုတ်ဘူးเนาะအာယောနိသောမနတိကရမဝင်ဖို့အရေးကြီးတာကျွန်တော်ပြောခြင်းတဲ့အတိပယ်ကတမာတိတွေထူထောင်ပြီးမှဝိပဿနာကိုရတယ်ဆိုတာဟာ 100% မမှန်ဘူးတက်တည်ပြဥပဒိတ္တမထေကဒီ၄ပါးရရှိတဲ့ဟိမှာနှစ်ကြောင်းမဲ့နားထောင်ပြီးတော့အာယုံလေးဆိုက်လက်တဲ့အချိန်လေးမှာခဏိကတမာတိနဲ့ဒါမှမဟုတ်သူကပြီးခဲ့တဲ့ဘဝတွေလှုပ်လာခဲ့တဲ့ဟာတွေကလည်းရှိတာပေါ့ပါရမီတွေအဲ့ဒီခါမှာဒိုင်းဆိုရင်ညံပွင့်သွားတော့သောတာပန်ဖြစ်သွားတယ်တဲ့ဟိုနှစ်ကြောင်းတော့နားထောင်မပြီးသေးဘူးဆက်ပြောပါတယ်တေသင်္စာယောနိယောတော့အဲ့ဒီအကြောင်းတည်းအကြောင်းဖြစ်လာတဲ့ဟာတွေချုပ်ငင်းသဘောရှိတယ်တဲ့အေဝံဝါဒီအဲ့ဒီဝါဒကငါတို့ဆရာရဲ့ဝါဒပဲဒါကိုပဲပြောလိုက်တရားလူရပါတယ်ဒိုင်းဆိုဥပဒေတာကဲဘယ်မလဲသူတရားတွေထိုင်ပြီးတော့ concentration တွေထူထောင်နေတာမရှိပါဘူးတခါ तू ကသွားပြီးတော့သူတင်ငါချင်းသွားချင်တော့ကောလိတာတွေ့တယ်ဟာငါတင်ငါချင်းပြုံးပြုံးနဲ့မျက်နှာလေးရလဲကြီးလို့ဘာဖြစ်သူတရားလူကောင်ရလာမလားမသိဘူးဆိုတော့သူကပြောပြတာဟုတ်တယ်တင်ငါချင်းနဲ့ငါ့ကိုတဲ့အရှင်သစီကအဲ့လိုခေါ်လိုက်တယ်တဲ့တိတ်ကောင်းတာပဲကွာအငါလည်းပြန်ပြောပါအောင်ကောလိတာကျတော့၄ချောင်းပြောရတယ်လေးချောင်းပြောတော့လေးချောင်းအဆုံးမှာသူကလည်းသွားရမှာဖြစ်တယ်။ကဲအဲ့ဒါပြောအဲ့ဒီနှစ်ယောက်ကဘယ်အခါမှာသွားပြီးတော့တမထတွေထူထောင်ကြသလဲလို့ကျွန်တော်ကမေးမယ်ဆိုရင်ဓမ္မမိတ်ဆွေတို့ကျွန်တော်တို့ကဖျက်တော့ခက်သွားတယ်။တရားအားထုတ်တယ်ဆိုတော့တမာတိကအဓိကမဟုတ်ဘူး။မလိုဘူးလားလို့တယ်ကျွန်တော်တို့ခက်ကတော့လောဘဒေါသမောဟတွေကများနေတော့ကျွန်တော်တို့ကတော့အမတန်ညစ်ညူးနေတဲ့ကိုယ်ခန္ဓာအမတန်ညစ်ညူးနေတဲ့စိတ်တွေမို့ကျွန်တော်ကတမာတိတွေထောင်နေရတာ။စကားအတိုင်းပြောရမယ်ဆိုရင်တမာတိကတကယ်လိုသလားညံရောက်ဆိုမလိုဘူးကျွန်တော်တို့ဒီမှာကြည့်ဥပဒိတ္တကောလိတ္တအဲ့တော့ဒါလေးနဲ့တို့ကတရားဓုရပါတယ်တခါဟိုတနေ့ကကျွန်တော်ပြောတယ်လေကာလီမကလမတထေးမလေးကလမလေးကာလီမကိုကြီးကိုလေးလက်ဝနဲ့ခါတဲ့ခလေးကမွေးကနေနေပြီအဲရာစကြိုပြီးမှအိုက်တော့တခါတော့ဝတ္တန်တာလေးထွက်ပြီးတောင်လေးတဖြတ်ဖြတ်နေအိမာဝတ္တနတ်နဲ့တာတာဂရိနာတို့ကကောင်းခင်မှာဟိုနေ့ကလည်းပြောပြီးပြီလေ။မြတ်စွာဘုရားပွင့်တဲ့အခါကျတော့ပန်းနေရာပွင့်နေတယ်။အာတာတာဂရိနာကလည်းပ
ဟာဒီနေ့တဲပြီးထူကြပါလားခင်မဝတ္တနတ်ကတော့သူကတော့ဟိုးမှာဟိမဝတ္တမှာသွားပြီးတော့သူကကအပျော်ကျူးနေတယ်အဲ့တော့ဒီမှာတာတာကြီးနတ်ကမြတ်စွာဘုရားဟောတဲ့ဓမ္မစကြာတရားကိုလာနားထောင်နေတဲ့ကောင်မှာစိတ်တရားဟိုးရောက်တရားဆိုတော့သူကလည်းတရားတို့မရဘူးဒါမှမဟုတ်သူတင်ငန်းကြီးကိုလာရှာတော့ရာဇူပြည့်အပေါ်မှာသွားပြီးတော့ဆုံရတယ်ကောင်းတယ်မလားဆုံရတဲ့အခါကျတော့စကားတွေပြောကြတယ်ဟေးတင်ငန်းကြီး
ရှိတယ်မင်းပြောနေတယ်တမန်သမုဒ္ဒရာပြောဆိုဘာကြီးချင်းနေရှိလဲငါပြောတယ်ဆိုတော့သူတို့ချင်းချင်းပြောကြတယ်တယောက်ကလည်းပဲဒီဂေါရမမြတ်စွာဘုရားဂုံတော်တွေကိုပွင့်တယ်ဟိုတယောက်ကလည်းမေးတယ်အဲ့ဒီပြောနေတာတွေကိုကြားနေတာကာလီမာလေးอ่ะကိုရင်ဆောင်လေးอ่ะဘုရားနတ်တရားပါဠိလို့ပြောတော့သူကနားလေဘာကြောင့်နားလေလဲသူ့ရဲ့ပိုက်ထဲမှာတန်တင်တည်နေတဲ့ပုဂ္ဂိုလ်ကနင်းနင်းနောနောပုဂ္ဂိုလ်မှမဟုတ်တာမဟာတာဝကဖြစ်မဲ့ယဟန္တာလောင်းအဲ့ဒီပုဂ္ဂိုလ်ကလည်းမြတ်စွာဘုရားပွင့်ပြီးတဲ့နောက်ပါမှာအရှင်သောနာဂုံတိမထေဆိုတာကအတန်ကောင်းတဲ့နေရာမှာတရားဟောတဲ့နေရာမှာမြတ်စွာဘုရားပြင်သူပဲအဲ့ဒီသူ့ရဲ့တကိုးအရှိန်အပွားကြောင့်မအေဖြစ်တဲ့လူကပါဠိတွေပြောတာကိုနားလေပြီးတော့သူတို့ပြောတာကိုအာယုံလေးစိုက်နေတာတရားမထိုင်ဘူးနော်တမာတိမရှိဘူးနော်နားထောင်ဖြစ်တယ်သောတာပန်ဖြစ်သွားတယ်ဩပြောခြင်းနဲ့အဓိပ္ပာယ်ကဒါကျွန်တော်ကစကားတွေကိုကျွန်တော်ကကိုယ့်အကူပြောခြင်းနဲ့ပြောတာမဟုတ်ဘူးသုတ္တံပါဠိတော်မှာရှိနေတဲ့တဲ့တေတာရကတွေကိုထုတ်ထုတ်ပြီးတော့ပြောပြသွားတာအဲ့တော့တရားအထုတ်တယ်ဆိုတာတမာတိတွေတအားရပြီးတော့မှကျွန်တော်တို့တရားရသွားတယ်ဆိုတာတကယ်တမ်းပြောမယ်ဆို 100% မဟုတ်ပါဘူးတမာတိတွေမလိုပါဘူးသူကဒါပေမဲ့နားထောင်နေတဲ့အချိန်မှာတော့တကယ်ကိုတမာတိကရှိနေတယ်ပောလိတနဲ့ဥပဒိတဒီအတိုင်းပါပဲအဲ့တော့သူတို့လည်းပဲနားထောင်နေတဲ့အချိန်ကမှတမာတိလေးကိုထောင်ပြီးထူထောင်ပြီးတော့အဲ့ဒီအချိန်မှာတရားထူးကြသွားတာပောဒီနီယားကစကားဆက်လို့ပြောမှတချို့ကရောရောနေကြတယ်ပောလိတနဲ့ဥပဒိတဘယ်သူကဘယ်သူမှမသိဘူးအဲ့ကြောင့်မှမသိလို့မှတ်ချင်တယ်တာနဲ့ဆိုလို့ရှိရင်အဲ့ဒါတာရိပုတ္တရာကိုပတ်တာတာရိပုတ္တရာလာနဲ့ဆိုရင်ရှင်မောက္ကလအဲသူတို့တန်ခါချင်းနှစ်ယောက်ဒါတို့ဟိုယဟန်မဖြစ်ခင်ကအနံပဲဒီပေါ့ဥပတိတဆိုတာကသာရိပုတ္တရာဖြစ်လာတယ်ကောလိတာမောက္ကလံဖြစ်လာတယ်အဲ့တော့လပိုင်းရှင်မောက္ကလံတာကြီးပိုင်းသာရိပုတ္တရာအဲ့လိုလေးမှတ်ထားပေါ့အဲ့တော့ကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ကဒီပုဂ္ဂိုလ်တွေကတမထအောင်မထူထောင်ပဲနဲ့တရားလည်းတစ်ခါမှမထိုင်ပဲနဲ့ဘာဖြစ်လို့တရားထူးရတာလဲအဲ့တော့တရားအားထုတ်ဖို့ရတယ်ဆိုညာကအဓိကပဲညာကအဓိကအဲ့တော့ဘယ်စမဘယ်အဘယ်စံတမဘရပြီးမှသာဝိပဿနာရှုရမယ်လို့ကျမ်းစာမှာမတွေ့ပါဘူးလို့ကျွန်တော်ပြောထားပါတယ်။ဇံတမဘရတိုင်းလဲတရားထူးရမယ်လို့အာမခံချက်မရှိဘူး။ဇံတမဘတည်းရပြီးတော့တရားထူးမရတဲ့လူတွေတက်တင်ပြရမလား?ပြမယ်။မြတ်စွာဘုရားတောထွက်တဲ့အခါကျတော့ရှင်ဥဒကတို့ဘာလို့သူ့ရဲ့ဆရာကြီးတွေစာဒူးကြီးတွေတယောက်ကဆိုရင်ယူပါဝဆ5ဆံရပြီ။တယောက်ကဆိုရင်အယူပါဝဆ4ခုရပြီ။ဖျားဖြစ်တဲ့အချိန်ကကြတော့မြတ်စွာဘုရားငါတရားကိုနားလည်မယ်လို့ဘယ်လိုရှိလဲဆိုဒီနှစ်ယောက်ပဲရှိတယ်သူ့ကိုသင်ပေးလိုက်တာဘယ်ယောက်ပါပြီလဲဆိုတော့တယောက်ကမနေ့ကတည်သွားတယ်တယောက်က9ရက်ရှိပြီကြည့်လိုက်တဲ့အခါကျတော့အတင်ဇတဘုံနေမှာရောက်နေကြဟာသွားပြီဇံနေရတယ်လေကြည့်ဟုတ်တမာတိတွေတအားရသွားတာအပညာနေလည်းရသွားတယ်ဒါပေမဲ့လို့တရားထုမရတော့အလကားပဲဆိုချင်တာကတရားအထုတ်မယ်ဓမ္မမစ်ဆိုလို့ကျွန်တော်တို့တရားအထုတ်မယ်ဆိုရင်တမာတိတွေတအားထူထောင်ပြီးမှငါဝိပဿနာကိုရှုမယ်ဆိုရင်အချိန်တွေကုန်တတ်တယ်ဆိုတာလေးကိုကျွန်တော်ထောက်ပြချင်လို့ပါတယ်လို့ကျွန်တော်မပြောဘူးเนาะဒါကိုယ့်အကူစဉ်းစားမှာဘာလို့ကိုယ်ကပြီးခဲ့တဲ့အတိတ်ဘဝကဘာပါရမီနဲ့ယူလာပြီးတော့မှဒီမှလူလာဖြစ်တယ်မှမသိတာကိုယ်ကတမထောက်ထူထောင်ပြီးတော့မှဝိပဿနာရှုကျင်တယ်ဆိုမမှားဘူးလုပ်ပါကျွန်တော်တမာတိတွေသိမလို့ဘူးကျွန်တော်ဝိပဿနာကိုတန်းရှုကျင်တယ် okay ပါတယ်ပြောချင်တဲ့တိတ်ပြဒါအောင်ပဲကျွန်တော်ပြောချင်တယ်အဲ့တော့ဇန်သမဘာရတယ်နဲ့တရားလူရတယ်လို့အာမခံချက်မရှိပါဘူးတဲ့ယူပဘုံအာယူဘုံမှာရှိတဲ့ပုရိသေပြန်ပါတယ်အများကြီးပဲရှင်ဒီဝတ္တကြည့်လေရှင်ဒီတဲ့ဆာအသက်ကိုရှင်နေတဲ့ချိန်ကမှကျွန်တော်တို့အစားတသက်ကိုလာပြီးတော့ခါတကို80ပါးနေမွေကြီးလို့ပြလိုက်ဟောအထင်ကြီးကြီးလို့သူကလည်းအပညာအောင်ရထားတာကုသိုလ်အပညာရထားတာဒီဝတ္တကနဲတဲ့ပုဂ္ဂိုလ်မဟုတ်ဘူးသူကလည်းအမှန်တော့ဒါဖျားလောင်းပဲသူကပါမီဖြစ်လို့တော့သူကလူစိုးအနေနဲ့လိုက်လုပေးနေသူကလည်းတစ်ချိန်မှာပြစ္ဆကဗုဒ္ဓဖြစ်မဲ့ပုဂ္ဂိုလ်အဲ့တော့ဒီမှာကျွန်တော်တို့ဇန်နေဒီလောက်တိအောင်ရအောင်ကြင့်ထားပြီးတော့မှဘာမှတရားထုတ်မရဘူးနော်အခုငရဲပြည်မှာသွားပြီးခံနေရတာလေဒါလေးကိုကျွန်တော်သတိထားအောင်အရေးကြီးတာအပ္ပမာဒခဏိကသတိလက်ကင်ထားပြီးတော့ဘယ်အခါမှာဘယ်လိုဝိပဿနာကုရမယ်ဆိုတာအရေးကြီးတာအဲ့တော့ခုနမေးထားတဲ့ပုဂ္ဂိုလ်ကကျွန်တော်တို့ဘယ်အချိန်ခါမှာကျွန်တော်တို့တမာတိဆွမ်းအကောင်းပါတလဲဆိုလို့ရှိရင်ကျွန်တော်ပြောချင်တဲ့အတိတ်ပြန်ရတော့ဘယ်အချိန်ကမှသမာဓိကောင်းလဲဆိုရင်စာအတိုင်းပြောရမယ်ဆိုရင်ခုနကကုသိုလ်အပညာ
ဒီယူပါဝဆဆံ၅ခုနဲ့ရအောင်လုပ်အာယူပါဆံ၄ခုနဲ့ရအောင်လုပ်ပြီးတော့ကအပင်ညာကုသိုလ်ရအဲ့ဒီခါမှာတော့မှစိတ်မချတယ်ကရိယာပညာရောက်တော့မှဒါလင်းရဟန္တာဖြစ်တော့စိတ်တရားမပြန့်တော့ဘူးအဲ့ချိန်ကအကောင်းဆုံးသမာဓိစွမ်းအချိန်ဆိုတော့ဒီဟာတွေကိုရောက်ပြီးမှဝိပဿနာရှိမယ်ဆိုတော့အချိန်တွေတိတ်ကုန်သွားမယ်လမ်းလဲလွဲတတ်တယ်ဘာလို့ဆိုတော့အဲ့ဒီပတ်တကိုးလေးပါလေးနည်းနည်းရတာဆိုတော့တို့ကတခါမြောက်ချောင်းမြောက်ချောင်းနေမှာမာနတွေဝင်ပြီးတော့အဲ့မှာလမ်းလွဲသွားကြတာ哦အဲ့ဒါကြောင့်ကျွန်တော်သတိထားမယ်လို့ဆိုပြီးတော့ကျွန်တော်အထာကတာကင်မရာနဲ့ဆရာကင်မရာကိုကျွန်တော်တို့သတိပြုဖို့လိုပါတယ်လို့ကျွန်တော်ပြောပြချင်တာလေအဲ့တော့ပရိယတ်တိလေ့လာမထားဘူးဆိုရင်တဲ့နာနာတတ္တာရမုခအုံလောကိနာဒုက္ခမမကင်းလို့ဘူးတဲ့အဲ့တော့စာရီတင်ထားတော့ဆရာကင်မရာဆိုလဲကိုကတည်ပြီးအထာကတာကင်မရာဆိုလဲတည်ပြီးနေယဝိပဿနာဆိုလဲတည်ပြီးမဟာဝိပဿနာဆိုလဲကိုကတည်မဟာဝိပဿနာဒီခဏိကသတိနဲ့စိတ်ကလေးကိုတရားတွေထိုင်တဲ့ဈာထဲမှာအချိန်မပြတ်နေတိုင်းငါတတိလေးထားနေမှငါဟာတရားထူးရမယ်ဆိုတော့သိသွားရင်အဲ့ဒါမဟာဝိပဿနာနည်းပဲအဲ့ဒီနည်းတွေသိထားပြီဆိုတဲ့အခါကြတော့တဲ့ကိုဘာလို့ရမှာကိုသိတဲ့အခါကြတော့နာနာတတ္တာရနာနာဆိုတာအပြားပြားသောတတ္တာရဆရာတို့ဤမုခမျက်နှာကိုအုံလောကိနာမောမောကြည့်ပြီးတော့လိုက်လို့ဆရာဒုက္ခကင်းလို့သွားပြီတဲ့စာမလေးလာထားဘူးကိုကလည်းဘာမှမသိဘူးဆိုရင်ကိုဆရာကဒီနည်းလို့ရင်ဟာဟုတ်လားလိုက်လိုက်လိုက်လို့ကိုရှာဒီနီးပါလဲလဲလို့အဲ့လိုဖြစ်တတ်တယ်တဲ့ဒီရောက်လို့စာသင်ရတယ်ဆိုတာအရေးကြီးတာကိုကျွန်တော်ပြောပြတာအဲ့တော့ကျွန်တော်ပြောပြချင်တာကဥပါယမနတိကနဲ့ပထမနတိကတော့နားလည်ရင်လိုအပ်ပါတယ်အဲ့တော့မနတိကတွေမှာလေခုနအာရမဏမနတိကရဆိုလို့ရှိရင်ကျွန်တော်ဝိသိပတိပါဒကမနတိကရပြောခဲ့တယ်ဝုတ်ခေါ်မှာဆိုလို့ရှိရင်ဇဝနာပတိပါဒမနတိကရပြောခဲ့တယ်လို့တခြားသောမနတိကရနှစ်မျိုးကဥပါယမနတိကရဆိုတာရှိပါတယ်တဲ့ဒါလည်းကျွန်တော်ထပ်ထပ်ပြောပြပါပြီဓမ္မမေရှင်တို့စိတ်ပိုင်းဆောင်အောင်မှရှိတယ်။နောက်ပထမနတိကာရပထမနတိကာရအဲဒီစလုံးကိုရေးလို့ရှင်နှစ်ခုကိုသွားပြီးတော့တိတ်မပေါင်းနဲ့ပေါင်းပထမအဲ့လိုဖြစ်တယ်ပထမနတိကာရလို့အဲ့လိုရေးတတ်တော့သူနည်းနည်းလေးခွဲထားဥပါယမနတိကာဆိုတာကမထန်းနီးဟာဒီနီးဟာမှန်သလားမှားသလားဆိုတာကိုယ့်အကူဆုံးဖြတ်တတ်အောင်လို့စာသင်ရပါတယ်တဲ့ဥပါယမနတိကာဆိုအဲ့ဒါလည်းနှလုံးသွင်းစဉ်းကျင်တတ်ဖို့အရေးကြီးတယ်တဲ့နိမန်လမ်းမှန်ရပြီလို့ကျင့်တဲ့မေတ္တာကတိတ်ပြီးတော့လွန်နေသလားကိုနေ့ကကျွန်တော်တို့ပြောတယ်လေဒီမှာတတ္တာဝရိယတတိသမာဓိပညာတတ္တာတွေတိတ်များရင်မှောက်တတ်တယ်တဲ့အဲ့တော့တတိလေးနဲ့ထိန်းရဝရိယတွေတိတ်ပြီးတော့များရင်မြောက်တော့မြေတော့ဖြစ်တတ်တယ်အဲ့ဒါနဲ့ထိန်းရတတိနဲ့ဒီမှာကျွန်တော်တို့ဟောဥစ္စာကျွန်တော်တို့ဗာလေပညာဆိုလို့ရှိရင်ဒီကမြောက်တတ်တယ်တတ္တာဝရိယတတိသမာဓိသမารိနဲ့တိတ်များရင်လည်း तू ကပေါက်တတ်တယ်လေ तू ကပါဆိုနည်းနည်းဘယ်ခိုလူကတော့ခொနည်းကြံသေးတော့မယ်ကိုက तू ကအကုန်သိနေတော့သမารိလည်းဆိုတော့ဘေးတင်ရှာဖြစ်သွားတတ်တယ်အဲအဲ့ဒါလေးသတိထားအဲ့တော့ဒါနဲ့သတိနဲ့ထင်ရပညာကြလို့ရှင်လားမာနတက်တက်လို့သတိနဲ့ဆိုတတိယအရေးကြီးဆုံးအဲ့ဒီသတိဆိုတာဟာခုနမဟာဝိပဿနာသတိကိုအမြဲဆောင်ဖို့အဲ့ဒါမဟာဝိပဿနာသိကိုခဲရင်တယ်တကယ်တမ်းပြောမယ်ဆိုခဏိကသမารိဆိုစကားပြောလို့တော့လားအင်မတန်အကျင့်ရခက်တဲ့ဒါကြောင့်လို့ကျွန်တော်တို့ဆရာတွေကိုပဲကြည့်ကမ္မဋ္ဌာန်းကြီးတွေဘလို့ပဲကျွန်တော်တို့ပြပြသူကိုယ်တိုင်ကအမြဲတမ်းတတိရှိသလားဆိုတော့ကွာလေ့လာခဲ့ခတ်အဲ့ဒီမဟာဝိပဿနာဆိုတာအချင်းချင်းတိတ်ခတ်တာကျွန်တော်တို့ကမ္မဋ္ဌာန်းကြီးတွေပြနေတဲ့ဆရာတွေပြနေတဲ့အချိန်မှာသူတို့ပြတဲ့နည်းတွေကောင်းတယ်အဲ့ဒီမဟုတ်သူတို့ကြံနေတဲ့အချိန်မှာသူတို့ဘလို့နေတယ်ထိုင်တယ်စားတယ်တောက်တယ်မြင်တယ်အကုန်လျှောက်ကြည့်သူတို့ရောတတိကိုအမြဲတမ်းရှိသလားလို့ကွာသတိထားတယ်ဒါစာသင်ထားတဲ့ပြီးတော့သိတယ်။အော်ငါဆရာကတော့မဟာဝိပဿနာကိုသူလည်းအားနေနေသေးတာပဲ။အပြစ်တင်တာမဟုတ်ဘူး။ကိုကသိတတ်စာသင်တော့သိသွားတယ်။အဲလိုသိတဲ့အခါကျတော့ကိုကိုယ်တိုင်ကိုကသူများတဲ့ကောင်တော့လက်ညှိုးသွားထိုးပြီးမဝေဖန်နဲ့။ငါဆရာတွေငါမိဘတွေငါလူကြီးတွေမဟာဝိပဿနာအားနေနေပြီလို့ငါကတော့မဟာဝိပဿနာကိုအားနေဖြစ်ပြီးတော့တရားတို့ရအောင်လုပ်ရမယ်ဆိုတော့သိဖို့ကအရေးကြီးဆုံး။သူများကိုဝေဖန်ဖို့ကအဓိကမဟုတ်တော့ပြောပြချင်တာမဟာဝိပဿနာခဏိကတတိအမြဲတမ်းအရေးကြီးတယ်ဆိုတာလို့ပြောပြချင်တယ်အဲ့ဒါကြောင့်ဒီမှာကိုကြည့်နေတဲ့ဤဟာတိတ်ပြီးတော့လွန်သွားသလားဝရိယတွေများသလားတဏှာတွေများသလားတမာတိတွေများသလားပညာတွေများသလားကိုဆင်ခြင်တာကိုပထမနတိကာရလို့ခေါ်ပါတယ်တဲ့ဒါကိုကျွန်တော်ကပြောပြအဲ့ဒါကြောင့်ခုနဟိုလူမေးတဲ့မေးခွန်းမှာကျွန်တော်ပို့ပြီးတော့အတိတ်ပဲပေါ့အောင်ဟာဒီမှာကျွန်တော်ပုံလေးပါပြယူပါဝဆရဆံ၅ခုကိုရအောင်လုပ်အယူပါဆံ၄ခုကိုရအောင်လုပ်ယူပါကုသိုလ်ပညာနဲ့ရအောင်လုပ်ယူပါကရိယာကြတော့ရဟန္တာဖြစ်တာအကောင်းဆုံးတမာတိရတည်ရှင်းကြမှာအကောင်းဆုံးအဲ့တော့ဒီမှာကုသိုလ်ပညာနဲ့ရပြီမယ်လို့နောက်ဆုံးဒီလူက
တရားတို့ရကြရင်ဘာပြန်လို့ရလဲသူရထားတဲ့တမာတိကိုအခြေခံ၍အပမာဒခဏိကတတိကိုပြန်ပြီးတော့ကုန်ပြန်ရှုရတယ်အဲဒီမှာတတတံတမိတံဆိုအကြာလတ်မရှိတဲ့ပြစ္ဆုတ်ပံတဲ့တဲ့နေရာမှာနေတတ်တဲ့အချင်းကိုကျင့်ရတယ်အဲ့ဒါမဟာဝိပဿနာပေါ့အဲဒီလိုကျင့်တဲ့အခါကျတော့အနိစ္စဒုက္ခအနတ္တတခုကိုမြင်ပြီးတော့မက်ဖို့ကြတယ်ဒါသမထသမားတွေဝိပဿနာသမားကြတော့ဒီအားတွေကိုမသွားတော့ဘဲနဲ့သူကတာလိုက်ဒီဘက်ကနေပြီးတော့ကကျွန်တော်တို့ဒီခဏိကတတိကိုအလေးချင်းလှုပ်ပြီးတော့အနိစ္စဒုက္ခသူကလမ်းတိုးတယ်အချိန်ကလည်းမြန်နေဒါကြောင့်မလို့မြတ်စွာဘုရားကဘယ်နည်းကတော့ကောင်းတယ်ဘယ်နည်းကမကောင်းမြတ်စွာဘုရားမဟောပါဘူးမြတ်စွာဘုရားအမတန်မှကိုမြတ်မြတ်တရားပုဂ္ဂိုလ်မြတ်စွာဘုရားဟောတာကဘာပဲလှုပ်လို့တဲ့နောက်ဆုံးတော့မင်းတို့ဟာဒီခဏိကတမာတိလေးကိုထူထောင်ပြီးတော့ကအနိစ္စဒုက္ခအနတ္တမြင်လို့ရှိရင်ကိစ္စပြီးပါပြီတဲ့မြတ်စွာဘုရားဒါပဲပြောပါတယ်ဒါပဲမင်းတို့အဲ့ဒါကိုအတိတ်ပဲပြန်တဲ့ပုဂ္ဂိုလ်တွေကမဟုတ်ဘူးNo. ဒီမှာတမာတိကိုအမတန်ထူထောင်ပြီးတော့မှမင်းတို့ဝိပဿနာရှုရမယ်ဆိုရယ်ဆရာကြီးတွေဖြစ်သွားတယ်။တချို့ကြတော့လည်းပဲမလိုပါဘူးကွာခဏိကတန်တရာအရေးကြီးဆုံးပဲအဲ့ဒီတတိလေးထိန်းထားလို့ရှိရင်မင်းတို့ပြီးရကိစ္စပြီးတော့ဆိုကျွန်တော်တို့ကဘာမှနားမလဲတော့စာအလဲသင်မထားတော့ confuse နေဖြစ်ပြီးတော့ကိုကိုကိုွယ်ရာကိုကိုွယ်ရာအာကိုအားထားရပြည့်ရဆရာရဲ့ညို့ပဲလိုက်ပြီးတော့အဲ့ဒီမှာဂိုင်းကြီးကွဲကုန်တာဒါပဲတိတ်ပဲအဲ့ကျွန်တော်ကအဲ့ဒါသိရအဲ့တော့အရေးကြီးဆုံးကသူမေးတဲ့ question ကသူကတော့တမာတိကဘယ်အချိန်မှာအစွမ်းအကောင်းဆုံးလဲဆိုတာကျွန်တော်ဖြေပြီးနောက်ထပ်ကျွန်တော်ထပ်ပြီးတော့ထပ်ပိုးပြီးတော့ပြောထားတာကတိတ်အရေးကြီးတာပေါ့တမထကနေဝိပဿနာကိုကူးတဲ့အခါမှာတမထပဲလှုပ်လှုပ်ဝိပဿနာတက်တက်ပဲလှုပ်လှုပ်ဘယ်အခါမှာကျွန်တော်တို့ကဝိပဿနာကိုကူးရမယ်ဒါကတော့ကျွန်တော်ကမတူသူတို့တမထသမားတွေကိုပြောတယ်ဘယ်လိုကူးမလဲအဲ့ဒီနှစ်ချက်ကအရေးကြီးဆုံးအဲ့ဒါကိုသိထားလဲလို့ရှိရင်တမာတိပဲလှုပ်လှုပ်ဝိပဿနာပဲလှုပ်လှုပ်ဒါပေမဲ့ကျွန်တော်တို့ကအခုလောလောဆယ်ဘယ်ကမ္မထမ်းသွားသွားကျွန်တော်တို့အာနာပါနနဲ့ပဲသင်နေတော့အဲကျွန်တော်ကတမာတိကိုတော့ထူထောင်တယ်။တမာတိထူထောင်တဲ့အခါကျတော့ဘယ်အချိန်တော့ရရင်ကဝိပဿနာကူရမလဲဆိုတာကျွန်တော်တို့သင်ပြပေးတဲ့ဆရာကခါရှားရှားပဲ။ရှုကြ၃လရကြလို့ရှိရင်ဘာတွေတွေ့ပြီလဲဒါပဲမေးနေတယ်။အဲ့တော့ကိုက၃ရက်လောက်ကြာတော့ကိုကအသားကြာကစားရှိတယ်။ဟိုကဆရာတော့အားမေးနေပြီ။အဲ့တော့ပေါက်ပြရတဲ့ရှောက်ပြတော့မဟုတ်တာဖြစ်ကုန်တယ်။အမှန်အဲ့လိုမဖြစ်ရဘူး။သူကသူဘယ်နေရင်တည်းအမှန်ကတရားရှိတယ်ဆိုတာကျွန်တော်တို့ချက်ဆိုတော့လာပြီးတော့အစ်စ်ခံနေတဲ့အချိန်မှာအစ်စ်ခံအစ်စ်မခံနေ OK ပဲကိုယ့်ကိုဆက်ကျင်ဒါပဲဘာသူကသူကဘယ်လောက်ပါရမီပါလာမှမသိတာ3ရက်တောင်ရှိနေပြီ9ရက်တောင်ရှိနေပြီဘာမှမတက်သေးဘူးလားဆိုတော့ pressure တွေနဲ့အဲ့တော့တရားထိုင်တော့ပို့ဆိုးတော့တာအာအဲ့တော့တရားထိုင်နေဆိုတာအဲ့တော့လည်းမဖြစ်ရအရေးကြီးတာကဘယ်အချိန်မှာ practical point of view ကနေပြောနေတော့ဘယ်အချိန်မှာကိုယ့်အိမ်မှာကိုယ်တရားတွေအားထုတ်နေပြီဟုတ်ပြီဘယ်အချိန်ကျရင်ငါဝိပဿနာကူးမလဲဆိုတာသိဖို့တိတ်အရေးကြီးတာဘယ်လိုကူးမလဲဆိုတာလေပိုအရေးကြီးတယ်အဲ့ဒါကတကယ်လက်တွေ့အဲ့တော့ကျွန်တော်တို့အတွေ့အကြုံကဝိသုဒ္ဓိမဆောက်တွေဖတ်ကြည့်ကမ္မထာနည်းတွေဖတ်ကြည့်အတီးကပြောတာကလေတရားဓုရဖို့ဟာသီလတွေစင်ကြယ်ဖို့စိတ်ဓာဝိသုဒ္ဓိစင်ကြယ်ဖို့တဲ့ဒါပဲပြောတာကမ္မထာဘယ်စင်ကိုရောက်မှာဘယ်ဆောင်ရမှာဝိပဿနာကိုရှုတဲ့နယ်လို့ပြောတာဘယ်ဆောင်မှရေးမထားဘူးဝိသုဒ္ဓိမဲ့မှာရေးထားတာကတော့အဲ့ဒီကိုတရားအားထုတ်နေတဲ့အကျင့်နေတဲ့အချိန်လေးမှာသီလလေးတွေစင်ကြယ်နေမယ်စိတ်ကလေးရလည်းစင်ကြယ်နေမယ်ဆိုရင်အဲ့ဒါမက်ဖို့ကြားလို့ရလွယ်ပါပြီတရားပါရမီကမူတည်တာပေါ့အဲ့တော့ကျွန်တော်အမြင်က practical ကိုပြောမယ်ဆိုရင်ဓမ္မမိတ်ဆွေတို့ကျွန်တော်တရားထိုင်တဲ့အိမ်မှာဘယ်ဟာစင်းတို့တော့ရှိမှထိုင်နေပဲဖြစ်စေကိုယ့်ဟာကိုယ်ပဲသွားရင်းလိုင်းနဲ့တရားမှတ်နေပြီဖြစ်စေအဲ့ဒီမှတ်နေတဲ့အချိန်ရဲ့၃ပုံ၂ပုံမှာစိတ်ကလေးကငြိမ့်နေပြီဆိုရင်အဲ့ဒီအချိန်ကြီးဝိပဿနာကိုကူးလို့ရတဲ့အချိန်လို့ထင်တယ်ဒါကျွန်တော်အယူဆကိုပြောတာကျွန်တော်မှားကောင်းမှားမယ်ဒါကျွန်တော်ကကျွန်တော်ရဲ့အယူဆလေးကိုကျွန်တော်တင်ပြအဲ့ဒီအချိန်ကြီးဝိပဿနာကိုကူးဖို့တည်းလုံလောက်သွားပြီတမာတိစွာဘယ်လောက် level ရရမယ်လို့မပြောဘူးနော်ဓမ္မမိတ်ဆွေတနာကြီးတရားအားထုတ်တယ်တနာကြီးတခုတော့ရှိတယ်လောဘတော့ကြည်လို့မရတချို့ကတရားလာအထုတ်တယ်အမလီစိတ်တွေပြန့်နေတုံးပဲအဲ့ဒါစိတ်ထဲမှာဟိုနှင်းဖြည့်ပြီးတော့ခါနဲ့ပြာပါတာတရားလေးပြီးတော့တရားစကန်လည်းပြီးတော့အိမ်ပြန်သွားတယ်ငါစိတ်တွေမငြိမ်သေးဘူးတနာကြီးတိတိယာငါစိတ်တွေကဟိုထွက်ဒီထွက်ပဲအဲတခုပဲကျွန်တော်ကအဲ့ဒါလေးကိုဖြေဖြောက်ပြီးပြောချင်တာကတရားထိုင်နေတဲ့အချိန်မှာလေစိတ်တွေကိုတနာကြီးဆိုလို့တနာကြီးတိတိစိတ်တွေမပြတ်အောင်တော့တက်ပြီးတော့ပြင်ပန်းခံပြီးမစူးစမ်းနဲ့အဲ့ကျွန်တော်ကဟိုအားပေးသလိုဖြစ်နေတယ်စိတ်တွေပြန်တာကောင်းတယ်လို့အားပေးသလိုဖြစ်နေတာပေါ့ကျွန်တော်ပြောတဲ့စကားကလေဒါပေမဲ့ကျွန်တော်ကဗျံပဒံမပြောပါဘူး
ကျွန်တော်ပြောတာကဘဝမာနထိမိတာနဲ့ဒါလေးကိုကျွန်တော်အရင်ရေးပြပါရစေ။လေးဝမောစတုတ်အကုံချုပ်မှခေါ်ရယဟန္တာတဲ့။အဲဒါလေးကိုကျွန်တော်ပြောခြင်းလို့ယဟန္တာယဟန္တာယဟန္တာဖြစ်တော့မှထိတမိတာအကုံကုန်တယ်။ယဟန္တာဖြစ်တော့မှမာနဆိုတာလည်းကုန်တယ်။ဒါကတော့ကျွန်တော်ဟိုနေဒီဘက်ကကျွန်တော်တို့ရိုင်းဖြစ်အောင်လို့မာနကိုဒီဘက်ထိနာမိတော့ဆိုမာနီဘဝမာန sorry ဘဝမာနထိမိတာနဲ့ဘဝကိုညှိတွေ့တဲ့စိတ်ကလည်းယဟန္တာဖြစ်မှကုံဆုံးသွားတယ်မာနတွေဆိုတာလည်းယဟန္တာဖြစ်မှကုံဆုံးသွားတယ်ထိနာမိတာဆိုလည်းယဟန္တာဖြစ်မှကုံဆုံးတယ်လေဝမောစတုတ်တဲ့မောစတုတ်ကဘာလဲဆိုလို့ရှိရင်ဓမ္မမေဆိုလို့မောဟိနောဥမောဟိနောဥအဲ့ဥဆိုတာလေဒါတွင်းနဲ့အဲ့ဒါဥတ္တစစိတ်တွေပြန့်လွင့်တာဟောဟောဥဒ္ဒစ္စဥဒ္ဒစ္စကိုစလုံးပေါင်းပြီးတော့ခက်ပါပြီဟမ်ဒါတွေဒါတွေတော့ရောက်ချင်ဥဒ္ဒစ္စကျွန်တော်တို့စိတ်ပြန့်တာဥဒ္ဒစ္စလေအဲ့တော့တဏှာကြီးတရားအာထုတ်လို့ကိုယ်စိတ်ကြမငြိမ်ရင်ဆိုရင်စိတ်မပြန့်နဲ့စိတ်ပြတ်သွားလို့ရှိရင်အဲ့ဒါဗျာပါဒဆိုတော့ပို့ပြီးတော့နိဝရဏတရားထဲမှာကာမိဆန္ဒဗျာပါဒဗျာပါဒဝင်သွားရင်တရားမတက်တော့ဘုရားတိထားမှာကစိတ်တည်ငြိမ်နေဆိုတာလေယဟန္တာဖြစ်ရမှာအလုံးငြိမ်သွားတာငါကယဟန္တာတော့မဖြစ်သေးဘူးစိတ်မငြိမ်တာခွင့်လွတ်လို့ရကျွန်တော်ပြောခြင်းတဲ့တိပယ်ကတဏှာဤတရားအထုတ်လို့သုံးပုံတစ်ပုံမိနစ်30သုံးပုံ45မိနစ်လောက်ကိုယ့်အကူတိတယ်စိတ်တွေမထွက်တော့ဘူးဆိုရင်အဲ့ဒီအချိန်ဒီဝိပဿနာကိုကုလို့ရတယ်ဒါကိုပြောချင်တာသုံးပုံနှစ်ပုံတရားအားထုတ်တဲ့အချိန်ရဲ့သုံးပုံနှစ်ပုံမှာကိုယ်စိတ်တွေငြိမ်ပြီလားလို့ကိုယ့်အကူပြန်မေးလို့ okay ငြိမ်နေပြီဆိုရင်အဲ့ဒီအချိန်ဒီတမန်ဝိပဿနာကိုကုလို့ရပြီဒါ practical point of view ကနေပြောနေတယ်တဏှာဤတိစိတ်တွေကိုမထွက်အောင်လုပ်ပြီးတော့မှဝိပဿနာရှုမယ်ဆိုလို့ရှိရင်တော့ it is too much for you ဒီမှာကစာပြောထားတယ်ဘဝမာနထိမိတာနဲ့လေးဝမောစတုတ်အကုံချုပ်မှာခေါ်ရယဟန္တာဆိုတော့ယဟန္တာဖြစ်မှစိတ်တရားမပြန့်တော့တာသောတာပန်မှာစိတ်ပြန့်တယ်သရဂံမှာစိတ်ပြန့်တယ်အနာဂံလည်းသူ့နှောက်တော့သူစိတ်ပြန့်သေးတဲ့အတွက်ကြောင့်အဲ့ဒါကိုကသွားပြီးတော့တဏှာကြီးကြီးစိတ်တွေမထွက်အောင်လုပ်ပြီးတော့မှဝိပဿနာရှုမယ်ဆိုရင်အချင်းကုန်မှာဆုလို့ပြောတာအဲ့တော့စိတ်တွေထွက်ရင်ဘောစိတ်တွေထွက်ပါလားဆိုတဲ့သဘောလေးကိုသိရင်ပြီးတာပဲအဲ့တဏှာကြီးလောက်ထိုင်တဲ့အချိန်မှာမိနစ်30 45လောက်မှာစိတ်တရားငြိမ့်သက်သွားပြီဆိုရင်အဲ့ဒီအချိန်ဒီ this is the right time to transfer to the vipassana ကိုသွားဖို့ဟာအချိန် okay ပါတယ်လို့ကျွန်တော်အမြင်ကိုကျွန်တော်တင်ပြဒါမှမဟုတ်လို့ရှင်လေခဏိကသမာဓိကိုလုပ်နေတဲ့ပုံပုံဒီအိယာထားတဲ့ကောငါကအိယာထားတဲ့အချိန်ကနေစပြီးတော့အိမ်အောက်ထပ်ကို breakfast သွားစားတဲ့အချိန်ထိငါစိတ်ကလေးကငြိမ့်နေသလားအဲ့ဒီမှာထိအေးအထားတော့ဂတင်းဘွားခြေတော့ကိုထိရတယ်ကြမ်းမြင်နဲ့သွားတယ်ရေချိုးကန်းသွားတယ်သွားတိုက်တယ်ရှူရှူပောက်တယ်ဟာလာမျက်နှာတက်တယ်ဘောင်းကောင်းဖိတယ်အင်းလဲတယ်ဖျားဝတ်ပြူတယ်အဲ့ဒီအချိန်နောက်အောက်ကိုရှင်းတယ် breakfast စားတယ်တော့မိန်းမနဲ့စကားများတယ်ဘာညာအကုန်အဲ့ဒီအချိန်ကမှစိတ်ကလေးဟာကိုလုံနေတဲ့ပြစ်စုံပန်တဲ့တဲ့လေးမှစိတ်ကလေးရှိနေပြီဆိုရင်ကိုယ့်ကို overall ပြန်ခြုံကြည့်လိုက်အာငါခဏိကတမာဒီလေးတွေတဲဟုတ်ပါလားသုံးပုံပုံနှစ်ပုံမှာငါတော်တော်ငြိမ်းနေပြီဆိုရင်အဲ့ဒီအချိန်ဒီဝိပဿနာကုလို့ရနိုင်ပြီဓမ္မမိတ်ဆွေမှာအရင်ချင်းနေပြည့်သွားပြီလို့ကျွန်တော်ထင်တယ်အဲ့ဒီဟာကဝင်းဆိုတဲ့အတိတ်ပဲကိုကျွန်တော်ကအဲ့ဒါကိုပြောတာဘယ်အချိန်မှာဝိပဿနာကိုကုမလဲဆိုရင်အဲ့ဒီလိုတဏှာကြီးတရားထိုင်လိုက်လို့ကိုဖျားရှိခိုးကမှမိနစ်30လောက်ကစိတ်တွေတော်တော်ငြိမ်းနေတယ်အဲ့ဒီအချိန်ဒီဝိပဿနာကိုကုဖို့ဟာလုံလောက်ပါပြီခဏိကတမာရီဆိုလို့ရှင်လေကိုတတ်မှတ်ထားတဲ့အချိန်ရဲ့သုံးပုံနှစ်ပုံမှာစိတ်ကလေးကငြိမ်နေပြီငြိမ်နေပြီဟာတနေ့ပုံဆိုလဲတနေ့ပုံသုံးပုံနှစ်ပုံလောက်ကစိတ်ကလေးကဟိုဒီတွေ့နေတဲ့အာယုန်ဒီပုံမှာဖတ်ခနဲ့ဖတ်ခနဲ့စိတ်ကလေးကအဲ့ဒီမှာပဲနေနေပြီဆိုရင်အဲ့ဒီအချိန်ဒီဝိပဿနာကုဖို့ရောက်တဲ့အချိန်ပါပဲလို့ကျွန်တော်ကဒီလိုကျွန်တော်တင်ပြထားတယ်ဘယ်လိုကုမလဲတဲ့ဟုတ်ပြီပြောတော့တာလွယ်တယ်ဘယ်အချိန်ကုမလဲတော့ပြီဘယ်လိုကုမလဲဆိုတော့လေဘာမှမဟုတ်ဘူးအရှုကံနဲ့အရှုဉာဏ်နဲ့အတိဉာဏ်နဲ့ဒါပဲသုံးခုပဲကျွန်တော်တို့အရှုကံဆိုတာကခုနကျွန်တော်ပြောလေစကုဏရူပံတိတောနေဝသူမနောဟောတိအာယုန်နေမှာတွေ့နေတဲ့ဟာဒီကကျွန်တော်တို့မျက်စိနဲ့တွေ့တဲ့အာယုန်တွေရှိတဲ့နားနဲ့ကြားတဲ့အာယုန်တွေရှိတဲ့နှာခေါင်းနဲ့
အာယုန်နေရှိတဲ့ရှာနဲ့အာယုန်နေရှိတဲ့ကိုနဲ့အာယုန်ရှိဒီဒီအာယုန်၅ပါးကလွဲလို့ဘာမှမရှိဘူးမနောဒွါရအာယုန်နဲ့ရှိတာမနောအာယုန်အဲ့ဒီအာယုန်တွေကိုကျွန်တော်တို့ကအဲ့ဒါတွေအရှုခံအဲ့ဒါဝိပဿနာရှုရမယ်ဟာတွေမလို့ခြုံပြီးတော့ခေါ်လိုက်မယ်ဆိုရင်အဲ့ဒါတွေကိုကျွန်တော်အရှုခံတရားလို့ခေါ်တာပေါ့အရှုဉဏ်ဆိုတာကအခုနမနေတိကာရလေခုနကျွန်တော်ပြောရမလားကျွန်တော်တို့ဒီဝိသိပฏิပါဒကမနတိကာရဆိုတာမြင်မြင်တယ်လို့မှတ်လိုက်တာကအဲ့ဒီရာဝိထုလေးရှိတယ်ဒုမလကိုယ့်ရဲ့ဟလာစကုပတာရရှိတယ်အဲ့ဒီဟာလေးကမြင်လိုက်ပြီဆိုရင်အဲ့ဒါလို့ကိုယ်ရှုလိုက်တယ်အာယုံလေးတင်လိုက်တယ်တတိလေးကိုတင်လိုက်တယ်ဆိုရင်အရှုခံပေါ်မှာအရှုဉဏ်တင်လိုက်တာအဲ့ဒါဝိပဿနာဒါပေမဲ့လို့အဲ့ဒီတင်လိုက်တဲ့အချိန်ကလေးမှာကိုယ်စိတ်ကလေးကဒီအာယုံဝိထုလေးပေါ်မှာငြိမ်နေအဲ့ဒါသမထ stage ပဲရှိသေးတာဒါဘယ်မြတ်စွာဘုရားကဒိဋ္ဌိဒိဋ္ဌာမတ္တိနဝမြင်မြင်တယ်လို့မှတ်သူတေသူတေမတ္တနဝကြားရင်ကြားရလို့မှတ်ဒါလေးကအဲ့ဒီ stent အစင်လေးကတကယ်တော့သမထအစင်ပဲရှိသေးတာဝိပဿနာကြတော့ထဲထဲဝင်ဝင်မြင်ပြီးတဲ့နောက်မှာငါးစိတ်တွေဘာဖြစ်လာဆိုကိုယ်ကစိတ်လေးကိုစူးစမ်းပြီးတော့ကြည့်တဲ့ခါကျတော့မှဒီဟာလေးကိုမြင်ပြီးတဲ့နောက်မှာငါမှာလောဘစိတ်ဖြစ်လာသလားဒေါသစိတ်ဖြစ်လာသလားမောဟစိတ်ဖြစ်လာသလားအဲ့ဒါလေးကိုပြန်ပြီးတော့ဖြတ်ပြီးတော့ထပ်ဆောင်ပြီးတော့သိတဲ့ဟာဒီကအဲ့ဒါဝိပဿနာအသိဉာဏ်ဖြစ်သွားတော့အဲ့ဒါကမှဝိပဿနာအဲ့တော့ခြုံပြောရလို့ရှိရင်အရှုခံကိုအရှုဉာဏ်နဲ့ရှုပြီးတော့အရှုဉာဏ်ကိုထပ်ပြီးတော့အသိဉာဏ်လေးနဲ့ရှုလိုက်တာဝိပဿနာအဲ့ဒါလေးပဲလို့ဖို့ပဲအဲ့ဒါတမထာကဝိပဿနာကုရဲဆိုအချင်းချုပ်ကဒါလေးဒါလေးကိုကျွန်တော်ကသဘောပေါက်သွားရင်ဟောအရှုခံအရှုဉာဏ်အသိဉာဏ်လေးနဲ့အဲ့လိုလုပ်သွားလို့ရှိရင်အဲ့တော့ကျွန်တော်ရဲ့စိတ်ကလေးကအကုသို့တွေနည်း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 သွားပြီးတော့နောက်တစ်ချိန်မှာခုနဥပိ္ပခတော်ဝိရတ္တိဆိုတဲ့ကုသို့လည်းမရောက်အကုသို့လည်းမရောက်တဲ့နေ့မှာနေထက်သွားပြီဆိုလို့ရှိရင်အဲ့ဒါလမ်းမှရောက်သွားပြီအဲ့ဒီတိုင်းပဲဆက်ကျင်သွားရင်အချိန်တန်တဲ့အခါကျတော့တရားထူးရသွားတာဟောပါရမီပေါ်မှာလည်းမူတည်တယ်လေအဲ့တော့ကိုကတရားတော်လုံနေပြီးတော့တရားထူးတွေဘာလို့မရလဲဆိုတော့လည်းစိတ်မပြည့်အောင်ဘာလို့ဆိုရှင်အာနန္ဒာရဲ့ဘဝကိုကြည့်ရှင်အာနန္ဒာဣတတဲ့ငါတက်ကွန်းတတိယလည်းမြတ်စွာဘုရားပြင်သူဟာအကောင်းဆုံးပဲမှတ်ညာအရာမှာလည်းပဲမြတ်စွာဘုရားပြင်သူပဲမြတ်စွာဘုရားကိုပြုစုတဲ့နေရာမှာလည်းအတော်ဆုံးကသူပဲဝိရိယလည်းသူနည်းဟာအကောင်းဆုံးကလည်းသူပဲဣတတဲ့ငါတက်ကွန်ရတယ်သူကသောတာပန်ပဲဘုရားလက်ထက်မှာသောတာပန်ပဲမြတ်စွာဘုရားပြိဋိဘံပြီးတော့သူကငိုတယ်လေသူကသောတာပန်လေးပဲဖြစ်နေတော့သူကကျွန်တော်တို့ကိလေသာတွေကမကုန်တော့ငိုတယ်မြတ်စွာဘုရားအနန္တာတဲ့မမို့နဲ့တဲ့ငါမရှိပြီမဲ့လို့ငါ့ရဲ့တရားတွေကမင်းရဲ့ဆရာပဲတဲ့ဘာမှအားမငယ်ပါနဲ့တဲ့မင်းဆက်ပြီးတော့ကျင့်နေတိုင်းကျင့်ပါတဲ့မင်းဆရာကရှင်အနန္တာမြတ်စွာဘုရားနဲ့24နာရီအကုန်တွေ့နေနေတိုင်းမြတ်စွာဘုရားဟောတဲ့တရားတွေသူအကုန်လုံးမှတ်နေရတာဘာဖြစ်လို့အဲ့ဒီပုဂ္ဂိုလ်ကယဟန္တာမဖြစ်တာလဲလို့မေးလို့ရပါရမီလိုလို့ပါရမီဆိုတာအဲ့လိုအဲ့တော့ကျွန်တော်တို့ကတရားတွေလာအထောက်ငါဘာလို့တရားတို့မရလို့ကိုယ့်ဟာကိုယ်ဒေါသတွေထွက်မနေနဲ့တော်သားတွေထွက်နေအဲ့ဒါအလကားအကုသို့ဖြစ်တယ်။ငါပါမီကဘလောက်ရှိကမှမသိတာ။ငါလုံးရမယ်လို့ကတရားကျင့်ရမယ်တရားမှန်မယ်ဒါပဲ။အဲ့ဒါပဲကိုလုံးနေ။ဘာမှလည်းမမျှော်လင့်နဲ့။ချိန်ကြရင်ဖြစ်သွားမှာ။ As long as we are on the right path ဆိုရင် we'll get the destination ဒါပဲကိုမှတ်တာကိုယုံကြည်ရက။အဲ့တော့အာနန္ဒာတော်ကကြည့်။မြတ်စွာဘုရားပြိဋိဘံပြုပြီးတော့3လနဲ့4ရက်မြောက်ကြမှာယဟန္တာဖြစ်တာ။ပထမတန်ခါနဲ့တင်ခါတင်မဲ့နေ့ကြမှာပြယဟန္တာဖြစ်သွားတယ်ဆိုတော့အတိအကျပြောမယ်ဆိုရင်မြတ်စွာဘုရားပြိဋိဘံပြုပြီးတော့3လနဲ့4ရက်အကြာကြမှာရှင်အနန္ဒာဣတတဲ့ငါတကွန်ပုဂ္ဂိုလ်ကြီးကအဲ့တော့မှာယဟန္တာဖြစ်တာ။ကျွန်တော်တို့လို့ပုဂ္ဂိုလ်မဟုတ်တဲ့ပုဂ္ဂိုလ်လေးတည်းဒီနေ့တရားလာထိုင်တရားလာတက်တဲ့မှာကျွန်တော်တော့တာပါရကျွန်တော်တော့မဖြစ်ဘူး။အဲ့ဒါလေးကိုလည်းကျွန်တော်ဖြေသိမ့်တာအဲ့လိုမဖြေသိမ့်နိုင်ရင်ကိုယ့်အကိုစိတ်ထဲမှာမကျေမနပ်ဖြစ်တော့ငါတရားတွေမတက်သေးပါလားငါဗမာပြည်ကခဏခဏသွားပြီးတော့တရားတွေအားထုတ်ရတာလင်မြန်ကတွေလက်ကုံလှပြီးအဲ့ဒီမှာစိတ်တရားကုံရှုပ်ပြီးစိတ်တွေရှုပ်ကုန်မယ်ကိုလှုပ်တင်တာလှုပ်တာလှုပ်ဘာတော့မှမမျှော်တင်နဲ့ဒါကိုကျွန်တော်ကပြောပြချင်တယ်လေအဲ့ဒါကြောင့်ဘယ်လိုကူးမလဲဆိုတာကဒီနည်းနဲ့ပဲကူးပါတဲ့ဘယ်ချိန်မှာဟောင်းဖြစ်မလဲကိုတရားအားထုတ်တဲ့အချိန်ရဲ့သုံးပုံတစ်ပုံကစိတ်တွေငြိမ်ပြီဆိုတာကကိုယ့်အကိုမေးပြီးတော့ကိုယ့်အကိုဖြေရမယ်ဒီမီဆိုလို့ရှိရင်အဲဒီမှာဝိပဿနာကိုရှုပါတဲ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့တရားထူးရဖို့ကများသွားပါပြီတစ်ချိန်မဟုတ်တစ်ချိန်ရမှာတော့တောင်းကျွန်တော်ဒါလေးကျွန်တော်ခုမှားပါတယ်ဘဝမာနာထိမိတ်တာနဲ့လေးဝါမော့စ်လို့အကုန်ထုတ်မှခေါ်ရယဟန္တာတယ်ဒါလေးကိုကျွန်တော်မှတ်ထားမယ်ဆိုလို့ရှိရင်စိတ်တည်မငြိမ်မသက်တာဖြစ်တော့ဘာမှစိတ်မပြည့်နဲ့ဒါဖြစ်လိဖြစ်တာရှိတာပဲတော့ပထမလူရဲ့မိကုံကအဲ့ဒါဒုတိယလူရဲ့မိကုံကသူကအမျိုးသမီးပါကမေးတာရ
ရာတော်တွေရတဲ့စုပေးလို့ရှိရင်တချို့ကလေလူချမ်းသာနာချမ်းသာပါတယ်အကုန်ပေးတယ်တဲ့တချို့ဆရာတော်တွေကဟုတ်ဘူးတဲ့လူကအကောင်းဆုံးပဲတဲ့ confuse ဖြစ်တယ်တဲ့ဘယ်ဟာအမှန်ဆုံးလဲတဲ့သူကအကူညီတောင်းတာပေါ့အဲ့တော့ကျွန်တော်တို့ကပြောရမှာဟုတ်တယ်ဘယ်သူမှမမှားဘူးပုံအနေနဲ့ပြောမယ်ဆိုလို့ရှိရင်နတ်ဒီပြည်မာတွေကကျွန်တော်တို့လည်းသာတာပေါ့ဓမင်းလည်းချက်ရှာမလို့အိမ်ကြီးလည်း mortgage လည်းမရှိဘာမှအကျွေးလည်းမရှိအကုန်ရှင်းတာအဲ့တော့ကျွန်တော်တို့နတ်ဖြစ်မယ်ဆိုဘုံအနေနဲ့ပြောမယ်ဆိုရင်နတ်တိပြမာတွေကျွန်တော်တို့အများကြီးသာဒါပေမဲ့လို့တဲ့ပုထုရှင်နတ်တိပြမာတွေဖြစ်သွားလို့တော့လေအချီးနှီးပဲဘာလို့ဆိုခိုမာကနတ်ပြမာကတခါတည်းကိုကျွန်တော်ကအစားလည်းပဲထမင်းလည်းချက်ရှာမလို့ပုံမှာကိုယ့်ရဲ့ဟိုဘက်မှာ900ဒီဘက်900ဟာအဲ့တော့အပျော်ပါးတွေလိုက်ဖို့ကတိတ်များတော့တဲ့အဲ့ဒီပုံကိုယ်တွေကပျက်စီးဖို့များတယ်တဲ့ရိုးရိုးပုထုရှင်ဆိုလို့ရှိရင်ဟုတ်တယ်လေတမမိတ်ဆွေကိုထီပေါက်လက်ထဲမှာ50 million ရှိတယ် Las Vegas မှာအိမ်သွားဝင်လိုက်တမမိတ်ဆွေနေရင်ထိုင်နေဂမ်ဘလာဖြစ်လာပါဘာမဆန်နေများနေပြီကိုသူကလှုပ်ကြည့်တော့မယ်လေဟာဒါလေးပြောတော့ဒါကိစ္စမရှိပါဘူးငါငွေတသိန်းရှုံးသွားလို့ငါတွေ့ကငါမှာ50 million ကိစ္စမရှိအဲ့လိုဖြစ်လာတယ်အဲ့တော့နတ်ပြည်ကိုပုထုရှင်အနေနဲ့ရောက်ဖို့ဆိုရင်တော့အောက်ကိုပြန်ဆင်းဖို့ပဲရှိတယ်တဲ့ဒါကြောင့်လို့ဘုံအနေနဲ့ပြောမယ်ဆိုရင်တော့ဟုတ်တယ်နတ်တိပြမာတွေဖြစ်တာကောင်းတယ်ပုထုရှင်အနေနဲ့သွားမယ်ဆိုလို့ရှိရင်တော့ဖျားပွင့်ချိန်နဲ့မတိုက်ဆိုင်လို့ရှိရင်အနှစ်သာရမရှိပါဘူးတဲ့အဲ့တော့အခုဘုရားတည်ပြီးတော့ပထမဇန်ရောက်တော့မှပဲဓမ္မပြူဖြစ်မယ်ဆိုတော့ဓမ္မမေရှုတို့ဘဟုတုတ္တလေးကျွန်တော်ကနည်းနည်းလေးတင်ပြခြင်းလို့ကျွန်တော်တို့လူရဲ့အသက်ကအနှစ်တရာဆိုတင်းတင်းနဲ့ဆုတ်လာဟုတ်ကျွန်တော်က85နှစ်တာနောက်တရာဆိုရင်84နောက်တရာဆို83နောက်တရာဆို87တွိုင်းတဲ့ဆယ်နှစ်နဲ့ရောက်မယ်ဆယ်နှစ်တန်းကြာလို့ရှိရင်လူတွေကညီကိုမောင်နှမတားနဲ့အမိအမစီကံမရှိတော့ဘူးအဲ့ဒီအချိန်မှာလူကြောက်ကိုတတ်ကြဖြတ်ကြနေဆိုတော့အဲ့ဒီအချိန်နေဆယ်နှစ်တန်းရောက်သွားရင်တန်ကြွဲပင်ပခက်ရှင်မယ်ဆိုတော့အဲ့ဒီအချိန်ကမှဆယ်နှစ်ကိုဆိုသူကသေတော့မယ်ဆိုတော့သူက9နှစ်လောက်ဆိုတော့ယောက်ျားကြီးယူပြီးမိန်းမယူအဲ့ဒီဘဝကနေသွားလိုက်တဲ့ခါကျနောက်ဆုံးမှလူတွေကတခါတည်းလောဘဒေါသတွေများလို့တတ်ကြဖြတ်ကြနောက်ဆုံးလူတွေကနောက်တံဝေကရပြီးတော့တဖြည်းဖြည်းအနှစ်တရာဆိုပြီးတက်လာတာသင်ချေသွားမယ်အဲ့ဒါလေးကိုအာယုကတ်လို့ခေါ်တယ်အဲ့ဒီအာယုကတ်64ကတ်ကိုကျွန်တော်အနန္တရကတ်လို့ခေါ်တာပေါ့ကျွန်တော်တို့ဖျားတွေကစုတ်ကတ်မှာပဲပွင့်ဒါစုတ်ကတ်ဒါတက်ကတ်စုတ်ကတ်ဆိုတာအသက်တွေတိုးတိုးလာတာအဲ့တော့ကောက်ကံကုံကောနာကအဲ့ဒီအန္တရကတ်ရှစ်ခုမြောက်မှာကောက်တန်ကုံဖျားကပွင့်သွားတယ်ဘယ်အချိန်မှာပွင့်လဲဆိုတော့အောက်ဘက်မှာကျွန်တော်ပါတယ်ဒီမှာလေအဲ့အချိန်နေပြောပြကောက်ကံကုံဖျားလူသက်တန်း4000အချိန်မှာဖျားပွင့်သွားတယ်အဲ့ဒီပွင့်သမျှဖျားတွေတွေမှာအသက်အတိုးဆုံးကကျွန်တော်ဂေါရမဖျားပဲတရားဒါပါတော့ဒါရင်နောက်ပဲကျွန်တော်လာမယ်အဲ့တော့ဒီရှစ်ခုမြောက်အန္တရကတ်မှာကောက်ကတန်ကိုအိုးကွန်းပါကောနာကိုကတ္တပါဂောရမတရားဆိုဒီနားလောက်မှာအရင်မေရိယကလူတွေကအနှစ်တသိန်းဖျားကအနှစ်8000ဒီမှာပွင့်မယ်ဆိုတော့ပညာရှင်တွေကတွေ့ကြတယ်ဖျားရှင်ဂောရမဖျားရှင်ပွင့်တဲ့အချိန်ကနေပြီးတော့ဒီသွားမဲ့အချိန်ဟိုအရင်မေရိယပွင့်မဲ့အချိန်ဘယ်လောက်ကြာသလဲလို့တွေ့တော့ပညာရှင်တွေတွေ့တာနော်ကျွန်တော်တွေ့တာမဟုတ်ဘူးသူတို့ကဘယ်လိုတွေ့လဲဆိုရင် 9.67 billion ပြက်ကတိန်ကြီးရတယ်ပြောမှာဆိုအဲ့လောက်ကြာမယ်ဟုတ်ကျွန်တော်ပြောချင်တဲ့အတိပ္ပယ်ကလူတွေကနတ်တွေမြန်မာတွေဖြစ်ရင်ကအရင်မရိယဖရာကိုမိမာပဲလို့ယူဆနေတာကိုထောက်ပြခြင်းလို့ဒီဟာလို့ကျွန်တော်ပြပြအဲ့တော့ကျွန်တော်တို့အယူဆငါနတ်ဖြစ်သွားမယ်ဟာငါတာရင်တာမှာသကြားမင်းနဲ့တူသွားပြီးတော့ငါဟလာဟိုနည်းဖြစ်မယ်အရင်မရိယဖရာမမှီဘူးဒါကိုကျွန်တော်ပြောချင်တယ်အဲ့တော့အခုကဒီအန္တရာကတ်တရားနဲ့တွက်လိုက်လို့ရှိရင်အဲဒီမှာဂေါရမဘုရားပွင့်သွားတဲ့ချိန်ကျွန်တော်ကဒီနားမှာထားပါတော့အဲ့ရနေစနေတန်းသွားမယ်စနေတန်းတွေကတက်လာမယ်အတင်ချေသွားမယ်တော့ပြန်ဆင်းလာမယ်လူတွေကအဲ့ဒါအနှစ်တသိန်းဘုရားအနှစ်8000မှာဂေါရမပွင့်အောင်အရင်မရိယဘုရားပွင့်မယ်အဲ့ဒီအချိန်နဲ့ဒီအချိန်ထိကိုတဲ့ပညာရှင်တွေကတွက်ထားတာ 9.67 billion ကျွန်တော်ပြက်ကနေရန်နဲ့တွက်မယ်ဆိုရင် 2019 နဲ့စတွက်ရင်အဲ့ဒီလောက်ကြာမှဘုရားရှင်အရေးမရိယနဲ့တွားတွေ့မှာအဲ့တော့နတ်တိပြမာတွေဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာရှိတယ်လေအဲလူပြေရှိတယ်ဒါအပေလေးပုံဆိုတော့ထားလိုက်တော့ဒီမှာလူပြေကနေပြီးတော့တာရင်သာယာမာတုတ်ကြည်ရာနေမန္တရိပရနိမိတဝဒရီပြီးတော့ပထမဇန်ဒီလိုသွားမယ်ဒါပထမဇန်ဆားပါတော့အဲ့ဒီပရနိမိတဝဒရီဆိုတော့နတ်ပြည်6တမအမြင့်ဆုံးเนาะတာရင်သာယာမာတုတ်ကြည်ရာနေမန္တရတိပရနိမိတဝဒရီအဲ့ဒီမှာအမြင့်ဆုံးပုံတော့ဗျဓမ္မမရှိတော့ခုဒီနေ့လာလာပြီးတော့လုံနေတဲ့ကုသိုလ်ကောင်းမှုတွေအဆုံဆုံးကြောင့်ပရနိမိတဝိဒါကိုဒိုင်းဆိုတက်သွားအဲ့ဒီမှာ 9.12 million years ပဲနေရမှာ
အရင်ဗရိယဘုရားဘွတ်မှာ 9.67 မမှီဘူးနတ်ကြီးဖြစ်သွားပြီမလို့အရင်ဗရိယဘုရားသာဟိုကိုရာတက်တန်းကုန်လို့သေသွားမယ်ဘုရားဘွတ်နာကိုမမှီဘူးတရားသူကမနေ့အရင်ဗရိယဘုရားကိုမှီအောင်ဆိုပြီးတော့ဆုရတောင်းနတ်သားဘုရားမသွားမလုံနဲ့အလကား waste of time ဒါကျွန်တော်ကအသက်တည်းထောက်ထားတဲ့သိပ္ပံနိကျတဲ့နန္ဒပတ်တွေတွေ့ပြီးပြောပြမင်းရင်လေဆိုလို့ရှိရင်တော့ဓမ္မမိတ်ဆွေတို့ပထမဇံကိုရအောင်လုပ်ရတယ်ပထမဇံပထမဇံမြမာကိုရတဲ့အခါကျရင်အဲ့ဒီ 9.67 million years အတားလေးပါသွားတယ်ဘာလို့ဆိုတော့ तू ကကျွန်တော်တို့နောက်ဘုံပိုင်းတွေမှာလာလိမ့်မယ်ဒီခုနကျွန်တော်ပြောအနန္တတိအနန္တရကံ64ရဲ့3ဘုံပုံရင်တဘုံဆိုတော့က23ဝန်တန့်ရှိတော့အဲ့ဒီအချိန်ကာလဆိုလို့ရှိရင်အရင်မရိယဖျားပွင့်တော့ကောင်းကောင်းပြီတော့ဓမ္မမိတ်ရှင်တို့အကယ်လို့များအရင်မရိယဖျားကိုပွင့်ကျင်နေဆိုရင်အခုဘဝမှာပထမဆံရအောင်လုပ်ပထမဆံရလို့တေဂာနိတိဒီဇံကိုထိန်းထားနိုင်နေဆိုရင်ပထမဆံရောက်သွားရင်တော့ဖျားပွင့်တဲ့အခါမှာသွားမိမယ်ရိုးရိုးသီလာလေးတွေစောက်တည်လို့ရိုးရိုးအလှူလေးတွေလုပ်လို့ဝါစုသင်္ကန်းလေးလာကတ်လို့ကထိန်သင်္ကန်းလာကတ်လို့တော့ဟဲဒီပရဏိမိတာဝိသရိဘုံရောက်ဖို့ကလည်းတော်တော်ခဲရင်းတာရောက်ဒီထားအောင်အရင်မရိယဖျားအောင်မမှီဘူးဆိုတော့ပြောပြချင်းတော့အဲ့တော့ကျွန်တော်ပြောချင်းတဲ့တပြကုနာမေးတဲ့ပုဂ္ဂိုလ်ကနတ်ပြည်6တအမြင့်ဆုံးပရဏိမိတာဝိသရမှာ 9.2 billion year calendar year ကိုပြောနေတယ်အဲ့လောက်ဆိုတော့ဖျားပြင်းဖြစ်စင်လဲမမှီဘူးတဲ့အဲ့တော့နတ်ပြည်ကိုလည်းသွားချင်းသေးတယ်ဘုံနေဖြစ်တယ်ဆိုရင်တော့အနည်းဆုံးအရိယာနတ်ဖြစ်ဖြစ်အရိယာဖြစ်မှဖြစ်အောင်လို့ကအရေးကြီးတယ်ဆိုတော့အရိယာဆိုတာကပေါ်တာပါလေအဲ့တော့ဘုရားကိုမိတာမမိတာအတာထဆရာတော်တွေကနတ်ဖြစ်ပါစေဗျမဖြစ်ပါစေဆုတောင်းတာလည်းအတာထကိုယ့်ဟာကိုယ်တော်တာပန်ဒီဘဝမှာအရင်ဖြစ်အောင်လုပ်လိုက်တာကြီးစိတ်အချရာဆုံးပဲတဲ့ဒါကိုကျွန်တော်ကပြောပြချင်လို့အဲ့တော့နတ်ဖြစ်တာကောင်းလားမကောင်းလားကောင်းတဲ့အပိုင်းရှိသလိုဘုံအားဖြင့်တော့ကောင်းတယ်တနည်းအားဖြင့်အဲ့ဒါဘာနဲ့တူလဲဆိုတော့ဗမာပြည်ကလူနဲ့အင်္ဂလန်ပြည်ကလူနဲ့လို့ပေါ့အခုကျွန်တော်တို့ဒီမှာကြည့်ကျွန်တော်တို့ဒီမှာနေရထိုင်ရတာကတော်တော်အဆင်ပြေတာလေအသက်60ကျော်လို့ရှိရင် all free ပဲဆေးရလဲအလကားအမလေးတခါတဲ့နော်ဒီမှာဆိုလို့ရှိရင်လဲဘာမှကျွန်တော်တို့မှာရှင်လဲမကိုက်ရင်လဲမကိုက်တရားအထုတ်မယ်ဆိုရင်အကောင်းဆုံးနေရာနာအေးပါးပေါ့အဟိုနေတိတ်ပြီးတော့လူရှုပ်တဲ့နေရာနေတော့တပိုင်းပေါ့နာအေးပါးချင်းမရှိရင်မရှိအိုးဟတ်မရှိတခါတည်းဘာမှ worry မရှိကိုယ်လာပြီးတော့ pressure ပေးမဲ့လူကလည်းမရှိဟိုလူမျက်နှာကြောက်တာဒီမှာလပ်ပေးလပ်ပြီးတော့လည်းမလိုဘူးအမှန်ကောင်းတဲ့ဘုံဘုံနေနဲ့ပြောမယ်ဆိုရင်အင်္ဂလန်ဗမာပြည်ကအများကြီးတာတော့ပေါ့ဗမာပြည်ရောက်တာနဲ့ legend တွေရတာချွေးတွေကပြက်ပြက်ကြတာအမလီခါချွေးတွေနော်ဟောဂျင်းချင်းအားလည်းကိုက်အဲ့တော့ဘုံအနေနဲ့ပြောမယ်ဆိုရင်အင်္ဂလန်တာတယ်ကုသိုလ်ကာမပဋ္ဌ point of view ကနေပြောမယ်ဆိုရင်ကုသိုလ်ကောင်းမှုလုပ်ဖို့နေရာကနေပြီးရှုပြီးတော့ပြောမယ်ဆိုရင်ဗမာပြည်ကောင်းတာပေါ့ရွှေတဘုံဖျားရှိတယ်ဖျားပေါင်းဆုံးရှိတယ်ဆရာတော်ပေါင်းဆုံးရှိတယ်လူကျင်တဲ့အလူကုသအကုန်လုံးလို့ရတယ်အဲ့တော့ကုသကာမပဋ္ဌပွင့်ရနေပြောမယ်ဆိုရင်ဗမာပြည်ကျွန်တော်တို့ကတာတယ်ကျွန်တော်တို့မှအခုမှဆရာတော်လေး၃-၄ပါးကိုထွက်မပြေအောင်မနေ့ကပါတော့ဟိုနေဖြစ်သွားတယ်လေအမလေးဆရာတော်သွားပြီး upset မလုံးနဲ့တော့အမလေးလုံးမပြေအောင်ဘူးဆရာတော်ပြောပြောနေတယ်ဒါလည်းဟုတ်ကဲ့ပါလို့လောက်ပါအဲ့တော့မှာကျွန်တော်တို့ကအဲ့လိုလုပ်နေရတာကျွန်တော်တို့ဘဝကလေတကယ်တော့ဒီဆရာတော်တွေမရှိရင်ကျွန်တော်တို့ဘယ်မှာသွားပြီးဆွန့်ကပ်မလဲကုသိုလ်ယူလို့မရဘူးအဲ့တော့ဆရာတော်တွေကိုကျွန်တော်ကအဆက်မလုပ်ရဲဘူးဆရာတော်တွေပြောရင်အကုန်လုံးခေါင်းနှာညှိโอเคအဲ့ဒါမှာအဲ့တော့ဟိုမှာကကိစ္စမရှိဘူးဘမမီမလုတ်ချင်တဲ့ကုသိုလ်အကုန်လုံးလို့ရတယ်အဲ့တော့ကုသိုလ်ကာမပရဘန် point of view ကပြောမယ်ဆိုဘမမီကကျွန်တော်တို့အများကြီးသာတာပေါ့နေတိုင်းဆွန့်လောင်းချက်တလားရတယ်မဲဒီတိုင်းတည်းရှိတယ်ယဟန်နေရှိအကုန်ရှိတယ်။အော်ဘုံအနေနဲ့ပြောရင်ကျွန်တော်တို့ကသူရက်တာပေါ့။အဲ့နတ်မြင်တဲ့လူပြန်ဒီတိုင်းပဲ။ဘုံအနေနဲ့ပြောမယ်ဆိုရင်နတ်တင်မြန်မာတွေဘုံကကျွန်တော်တွေသာတယ်။ကုသိုလ်ကာမပဋ္ဌာန်းနဲ့ပြောမယ်ဆိုရင်ကျွန်တော်တို့ကနတ်တွေတဲ့သာတယ်။ဘာလို့လဲကျွန်တော်တရားနာလို့ရတယ်တရားအခွေတွေရှိတယ်ဟာလားကျွန်တော်ဆရာတော်တွေရှိတယ်အလှလို့ရတယ်သင်္ကန်းကတ်လို့ရတယ်နတ်တွေမှာသင်္ကန်းလည်းကတ်လို့ရသင်္ကန်းလည်းဝယ်လို့မရဘူးသူတို့မှာအဲ့တော့ကုသိုလ် point of view ကပြောရင်ကျွန်တော်တို့ကနတ်တဲ့သားတော့အဲ့တော့ဆရာတော်တွေကနတ်ပြမာရဲ့ဥစ္စာကောင်းပါလေလို့ပြောရင်လည်းမဟုတ်သေးဘူးကုသိုလ် point of view ရင်ကျွန်တော်တို့ကတာတာလေဒါပေမဲ့ဘုံအနေနဲ့ပြောပြန်ကြတော့ဟိုဘက်ကတာပြန်နေဆိုတော့အခုနဆရာတော်တွေဆူပေးတာကဟိုဆရာတော်ကမှန်တယ်ဆိုတော့အဲ့ဒါတွေကိုသွားပြီးတော့ပြောနေတယ်ဒါ is none of our business ကျွန်တော်နဲ့ဘာမှမဆိုင်ဘူးကျွန်တော်နဲ့ဆိုင်တာကဒီဘဝမှာအရိယာဖြစ်ဖို့ကဒါကျွန်တော်ရဲ့ဥတီချက်ပဲအရိယာဖြစ်သွားပြီဆိုရင်နတ်ပြည်သွားလဲအရိယာနတ်ဆိုတော့အောက်ပြန်မစင်းတော့ဘူးအထက်ပဲတက်တော့မှာဘုံသင်္ဆန်နေလေဖြစ်သွားတော့မယ်အကယ်လို့လူပြည်ပြန်လာမယ်လူပြည်ရောက်လာပြီးရင်သွားတာပါနဲ့တရားကနာကရဟနာဖြစ်ပြီ
ကောင်းတာသူသွားပြီဆိုတော့နားဖြစ်တာမဖြစ်တာလေဆူပြရတယ်အဲ့ဒါကျွန်တော်နဲ့ဘာမှမဆက်တော့အဲ့ဒါလေးစိတ်ထဲမှာ short ထားလိုက်ဆရာတော်တွေပေးခြင်းနဲ့ဆူပေးထိုက်တာပေးအရေးကြီးတာကိုကသုံးတာပဲမြင်မြန်ရဖို့အရေးကြီးတယ်ဒါကိုကျွန်တော်ပြောပြတယ်အဲ့တော့မေးတယ်ခုနဒုတိယပုဂ္ဂိုလ်လည်းအဲ့လိုပဲကျွန်တော်ဖြေပါတယ်လို့ကျွန်တော်ပြောပြတယ်အဲ့တော့သူတို့လည်းပဲအခုမှပဲကျွန်တော်တို့အဖြေတွေကျွန်တော်ရမှာပေါ့တနားရတော့ပြည်ပြီကျွန်တော်တို့နားရအချိန်ပေးဖို့ဆိုတော့ခုဒီမှာပဲကျွန်တော်ခဏရလိုက်မယ်နောက်ပတ်ကျန်ကျွန်တော်ဆက်သွားမယ်နောက်ပတ်နေကြလို့ရှိရင်လည်းပဲဒါတဲ့ပို့ပြီးတော့ကောင်းတဲ့ဟာလေးတွေကျွန်တော်တရားနဲ့ကျွန်တော်ရှင်းပြီးတော့ပြောမယ်လေအဲ့တော့အခုဒီလောက်ကတော့တခြားဘုသူတလေးတွေရောအခုကျွန်တော်တို့ခေါင်းနဲ့ဝီချီနဲ့ပတ်သက်ပြီးတော့ဘလို့ apply လုပ်ရတယ်ဆိုတော့ကျွန်တော်ပြောပြတဲ့အခါကျတော့မှနောက်ပတ်ကျလို့ရှိရင်ကျွန်တော်ဝေါ်ဟာရာတွေဆက်ပြောပြောအောင်ဝေါ်ဖို့ဆိုတာဘာလဲဇောဆိုတာဘာလဲအဲ့ဒါတွေကျွန်တော်ပြောမယ်ပြောပြတဲ့အခါကျတော့မှနောက်ဝီချီမှာအဲဘလိုတွေဘာတွေဖြစ်တယ်ဆိုတာဆက်ပြီးတော့ကျွန်တော်ပြောသွားမှာလीအဲ့တော့ဝီတီပိုင်းကတော့နောက်ပတ်မှာပဲကျွန်တော်ဆက်ကြတာပေါ့နော်ဟုတ်ကဲ့ဒါဆိုလို့ရှင်ကျွန်တော်တို့ဟိုစာဟိုဆူတောင်းလေးစကြအောင်ခဏလေးကျွန်တော်ဟိုဆူတောင်းစာလေးကိုကျွန်တော်ပေါ်လိုက်ကဗာမေးဆွေတို့အခုကျွန်တော်တို့ပြောရတဲ့အထက်မှာတကယ်လို့ဟိုဟာပေါ့ဟိုမေးချင်တာတွေပါရှိနေနောက်ပတ်ကျရင်မေးပါကျွန်တော်လည်းတတ်နိုင်ဆုံးစူးစမ်းပြီးတော့ကျွန်တော်ဖြေပါမယ်အဲနောက်တစ်ခုကလည်းပဲအဲကျွန်တော်တို့ဗာကော်လေဂျ်ဦးနေဟိုဒီစမတရားစခန်းတော့ဝေးပါသေးတယ်เนาะနောက်နှစ်ပတ်သုံးပတ်တော့ချိန်ရအောင်ပါ20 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 20
တော့ Okay ကျွန်တော်သင်တန်းဆူတောင်းလေးဆူတောင်းကြတော့နော်ယနေ့ပြုကြရသောကုသိုလ်ဘုရားကိုမိမဆရာသမားများနှင့်တပါ31ပုံတွင်၌ရှိကြကုန်သောလူနာတပါတ္တဝါအပေါင်းတို့အားအမြာပြေဝေပါမုန်၏အာလုံးကြာကြာသမျှအမြာအမြာအမြာပြောမူကြပါကုန်သောသာဓုသာဓုသာဓုဘုရားသာသနာရှိရန်တိတ်တူသာဓုသာဓုသာဓုဓမ္မမေရှင်အားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေ